ကဲမင်္ဂလာပါ HK Monday Live ကနေပြီးတော့ကြိုဆိုပါရစေ။အဲ့ဒီနေ့ညကတနင်္လာနေ့ကိုပြန်ရောက်ပြန်ပြီเนาะဆိုတော့မနေ့တနေ့ရလို့ပဲလားlive လွှင့်တာတော့မကြသေးဘူးတပတ်နဲ့တပတ်ကကုံဆုံးတာအရင်မြန်နေပေါ့เนาะဆိုတော့အခုဒီ live ကိုကြည့်နေတဲ့သူတွေထဲမှာရောတပတ်နဲ့တပတ်ကုံဆုံးတာမြန်နေလို့ခံစားမိတဲ့သူရှိရင်မြန်ပါတယ်ဆိုပြီးတော့ comment မှာရေးပေးပါဆိုကျွန်တော်အနေနဲ့ပြီးခဲ့တဲ့တပတ်တုန်းကတော်တော်ကိုနီးစပ်နေပါလားပေါ့เนาะအဲ့လိုအခုချက်ချင်းပဲစိတ်ထဲမှာအဲ့လိုဖြစ်နေပါ့။အဲ့တော့အခုဒီ live မှာကြည့်နေတဲ့သူတွေကိုယ့်ရဲ့မိတ်ဆွေတွေတငယ်ချင်းတွေအခုဒီ live မှာမရှိသေးဘူးဆိုရင် mention ခေါ်ထားပါ။ဒါမှမဟုတ် share လုပ်ထားပါ။ဒီနေ့ကျွန်တော်မျှဝေသွားမှာကတကယ်ကောင်းမွန်တဲ့ relationship ကနေပြီးတော့တကယ်ကို successful relationship ကိုဘယ်လိုမျိုး shift လုပ်လဲပေါ့เนาะ successful life ကိုဘယ်လို shift လုပ်လဲပေါ့။ဥပမာပြင်ကောင်းမွန်တဲ့ဒီချစ်သူချင်ရဘက်ကနေပြီးတော့အောင်မြင်တဲ့ဘဝကိုဘယ်လိုဖန်တီးမလဲဆိုရဲအပိုင်းနဲ့ပတ်သက်ပြီးမျှဝေမှာဖြစ်ပါတယ်အဲ့တော့အခုဒီ live မှာကြည့်နေတဲ့သူတွေကိုတစ်ချက်ကြည့်ပါမယ်မင်္ဂလာပါတဲ့ပိုင်ပိုင်မင်္ဂလာပါ Okay ဒီမှာ theory က mention နေခေါ်ထားတယ် good ဆိုတော့ Kazen Tan မင်္ဂလာပါ Okay နမ်းမြတ်ဆိုမင်္ဂလာပါပိုင်ပိုင်ကမြန်ပါတယ်တဲ့တပတ်နဲ့တပတ်ကအချင်းကုန်တာအရင်မြန်တယ်နော်ဆိုတော့အောင်ကောင်းဆက်ကလည်းမြန်ပါတယ်တဲ့ Vincent ကမြန်လုံးပါမျက်ရည်လေးပါကြာနေနော် Okay မြန်ပါတယ်တဲ့ဟုတ်တယ်နော်ဆိုတော့မြင့်ကျော်မြန်ပါတယ်ဆိုတော့တကူတတိထားရမှာလीကျွန်တော်တို့အချိန်ကကုံတာကအရင်မြန်နေဗျတနည်းပြန်တပတ်တပတ်တပတ်ကတရက်တရက်တရက်ကကုံသွားတာကခဏလေးတွင်ပဲနောက်နေ့နိုးလာရင်တရက်ပြီးဖြစ်သွားပြန်အစ်စ်ဖြစ်သွားပြန်ပေါ့နော်ဆိုတော့ကျွန်တော်ဒီနေရာမှာသိရမှာကကို့အနေနဲ့ပေါ့နော် တိုးတက်နေရလားကိုယ့်ရဲ့အဖက်ဖက်မှာဆိုကြပါစို့ကိုယ့်ရဲ့လုပ်ငန်းကိန်းတာမှာအခုတိုးတက်နေလားအသက်ကြီးကတော့တရက်တရက်ကြီးနေပြီဗျာဆိုတော့ဒါကြောင့်မို့ကျွန်တော်တို့အမြဲတမ်းတိုးတက်ရလားကိုယ့်ရဲ့အသိပညာတိုးတက်ရလားကိုတကယ်ရောလေ့လာပြည့်ရလားနောက်ကိုယ့်ရဲ့ပညာရောတိုးတက်ရလားကိုယ့်ရဲ့ဝင်ငွေရောတိုးတက်ရလားကိုယ့်ရဲ့ relationship ရောတိုးတက်ရလားကိုယ့်ရဲ့မိတ်ဆွေပေါင်းရောတိုးတက်ရလားစသဖြင့်
ဘာတွေတိုးတက်အောင်လုပ်နေလဲပေါ့အချိန်ကအရန်ရန်ကိုတိုက်စားနေရပေါ့နော်ဆိုတော့အထူးသဖြင့်ဒီဘက်ခစ်ကာလမှာအိမ်ထဲမှာပဲနေရတဲ့အချိန်ကရောက်တော့အပူပြီးတော့ stressful ဖြစ်တာဖြစ်နေမှာပေါ့အဲ့တော့တခုရေးကြရအောင် comment မှာအချိန်နေကုန်တာမြန်ဒီနဲ့အမြာဟလာကို့အနေနဲ့ဘာတိုးတက်လာလဲရေးကြရအောင်ဆိုတော့နှစ်ခုလောက်ကိုရေးကြရအောင်ကို့အနေနဲ့ပြီးခဲ့တဲ့တပတ်နဲ့ဒီတပတ်နဲ့မတူတော့တဲ့အချက်နှစ်ချက်လောက်ကို comment မှာရေးပေးပါ Okay စုဝေဖြိုးမင်္ဂလာပါဝေဖြိုးမင်္ဂလာပါလာပြေလာမသိနော်မင်္ဂလာပါโอเค April ตีนจันทร์มิงลาบาဟုတ်ပြီโอเคเมียนเลยဆိုရင်ကို့အနေနဲ့ဘာတွေတိုးတက်လဲနှစ်ချက်လောက်ရေးအောင်နှစ်ချက်တစ်ချက်တည်းဆိုနည်းတယ်အကဲသုံးချက်ဆိုလည်းမရှိမှာဆိုတဲ့အတွက်နှစ်ချက်ကိုအနည်းဆုံးရေးကြရအောင်ရမနော်โอเคဒီနေ့ပြောမယ့် topic ကဘာလဲဆိုတော့ကျွန်တော်လာမယ့်21ရက်နေ့မှာဖွင့်မယ့်သင်တန်းတစ်ခုရှိရယ်ဒါဒီ group coaching လို့ခေါ်တယ်ဆိုတော့အဲ့ဒါက relationship အတွက်ပါတယ်လို့ life အတွက်အများကြီးပါတယ်အထူးသဖြင့်ဒီစောစောပြောတဲ့ relationship ကနေပြီးတော့အောင်မြင်တဲ့ဘဝတစ်ခုကိုဘယ်လိုဖန်တီးမလဲပြီးရင်ပို့ပြီးပျော်ရွှင်စရာကောင်းတဲ့ပို့ပြီးငြိမ်းချမ်းတဲ့ဘဝတစ်ခုကိုဘယ်လိုဖန်တီးမလဲဆိုတာကိုကျွန်တော်စီစဉ်တိုင်းအထူးသဖြင့်အခု November ရောက်နေပြီပေါ့နော်ဆိုတော့21ရက်ဆို December ကိုရောက်သွားလိမ့်မယ်အဲ့ဒီအချိန်ကျရင်ကျွန်တော်တို့ New Year ဆိုရက်ထပ်ပေါ်လာပြန်အောင်မယ် right ဆိုတော့အဲ့ New Year ကြီးရောက်တဲ့ချိန်မှာလဲစိတ်ကြီးလေးလေးနဲ့ဖြတ်တန်းနေအောင်မယ်ဆိုရင်ကျွန်တော်တို့မထူးဖြစ်သွားလိမ့်မယ်ဒါကြောင့်မို့ကျွန်တော်အနေနဲ့မပါလို့ချင်လဲဆိုတော့ဒီကျွန်တော်ရဲ့စိတ်နဲ့ခန္ဓာကို boost လုပ်ပေးခြင်း ਨੇ ဒါကြောင့်မို့ကျွန်တော်ဒီ program စီစဉ်ထားခြင်းဖြစ်တယ် group coaching ဆိုတဲ့ program ပေါ့နော်အဲ့တော့သုံးပုံပုံတစ်ပုံက relationship အကြောင်းတွေပါလိမ့်မယ်နှစ်ပုံကဒီဘဝနဲ့ပတ်သက်တဲ့အကြောင်းအရာတွေတနည်းအားဖြင့် personal development ပါလိမ့်မယ်ကိုယ့်ရဲ့ detox လုပ်တဲ့ဟာပေါ့နော်အစိတ်အောက်တွေဖြည့်ရှင်းတဲ့ကိစ္စတွေစသဖြင့်နောက်တစ်ခုက peaceful mind ဖြစ်အောင်ဘယ်လိုလုပ်လဲတချိန်တည်းမှာပဲနေ့ရက်တိုင်းမှာပို့ပြီးတော့တိုးတက်နေအောင်ဘယ်လိုလုပ်လဲစသဖြင့်ဒီအပိုင်းတွေအဓိကပါလိမ့်မယ်အဲ့တော့ညခဏနေကြအဲ့အကြောင်းလေးကိုကျွန်တော်တို့အသေးစိတ်ကြည့်ကြရအောင်နော် Okay comment လေးတစ်ချက်ဖတ်ပါမယ်စောက်တွေပို့ဖတ်ဖြစ်တယ်တဲ့အလုပ်တွေပို့လုပ်နိုင်နေတဲ့ Okay congratulation ပါဝါဝါငွေပို့ရှာလာနိုင်နေတဲ့အလုပ်ချိန်နည်းလာတယ်တဲ့ပိုင်ပိုင်ကငွေပို့ရှာလာနိုင်နေတဲ့ congratulation ပါVincent ကပုံဆွဲတယ်တဲ့ content စာပို့ရေးဖြစ်တယ် Vincent ပုံဆွဲတာအရန်တော်ပါတယ်ကျွန်တော်တဘောကြရထဲမှာပါတယ်ဆိုတော့ congratulation ပါ knowledge and love တဲ့ဒေါ်တင်စာကပေါ့နော် okay အသိပညာနဲ့အချစ်တွေတိုးတက်လာတယ်တဲ့ congratulation ပါ weight တွေတက်လာတချို့ကဘာကြီးတိုးတက်လဲဆိုတော့ weight တွေတိုးတက်လာတယ်တဲ့ okay relationship ဘိုင်းနဲ့အလုပ်ဝင်ဝင်ပူကောင်းလာတယ်တဲ့ခေစင်တန့်ကနော်အဲ့ရစောစောထားတယ် language ဘိုင်းနေတိုးတက်လာတယ်တဲ့ fifi လာမာပြီးဖတ်မိရဆိုရင်နားလည်ပေးစီလို့ပါတယ် fifi လာ feng feng လာပေါ့နော်ဖြူဖြူကနားလည်နိုင်စွမ်းနဲ့စွန့်လွတ်နိုင်စွမ်းအေးချမ်းမှုခံစားရပါတယ်တဲ့ okay good depression ဖြစ်နေပါတယ်တဲ့ကျန်းမာရေးကူဆိုင်ဖြစ်တဲ့စိတ်စွန့်လွတ်လာတယ် okay depression ဖြစ်နေတာ okay အဲ့တော့ကိုယ်နေနဲ့ခက်ခဲနေတယ်ဆိုရင်ခဏနေမျှဝေတဲ့အချိန်ကကြာတေချာလေးနားထောင်ကြည့်အောင်ရမနော်ဟုတ်ပြီအခက်အခဲမျိုးစုံနဲ့မနားမထောင်တာကြာပါပြီဆရာဟုတ်ပြီအဲ့ဒီနေ့ပြန်နားထောင်ရတာပြန်ส่งကြရတဲ့အတွက် congratulation ပါအဲ့တော့ဒီနေ့ပြောမယ့် topic လေးကိုတွားကြရအောင်ဆိုတော့ဒါဒီ21ရက် program ဖြစ်တယ်ကျွန်တော်တိုက်တိုက်ဆိုင်ဆိုင်ပဲ21ရက်နေ့ဖွင့်ပါလိမ့်မယ်21ရက်နေ့မှာဖွင့်ပါ21ရက် program ဖြစ်တယ်ကျွန်တော်နဲ့အတူတူနေ့တိုင်းနေ့တိုင်းပေါ့နော်အထူးသဖြင့်ညတိုင်းညတိုင်းမှာဘလို့ဖြတ်တန်းရမယ်ဘာတွေလုပ်ရမယ်ဆိုတဲ့ဟာတွေကိုအသေးစိတ်ကျွန်တော်နဲ့အတူတူသွားမယ့် program တစ်ခုဖြစ်တယ်။ဒါကဘာလဲဆိုတော့ကျွန်တော်21ရက်ထိအကြာကြီးစီစဉ်ပြရတဲ့အကြောင်းအရာလူတွေရဲ့အကျင့်တစ်ခုကိုမွေးပေးလိုက်ခြင်းလို့ဖြစ်တယ်။အထူးသဖြင့်ကျွန်တော်ကိုယ်တိုင်လည်းဒီအကျင့်တွေကလုပ်ပေးနေတယ်။နောက်ပြီးကျတော့ကျွန်တော်တို့တဦးချင်းလာပြီးဆွေးနွေးရတဲ့လူတွေရှိရပေါ့နော်။ကိုယ့်ရဲ့ personal development နဲ့ပတ်သက်လို့ဖြစ်ဖြစ် relationship နဲ့ပတ်သက်လို့ပဲဖြစ်ဖြစ်ပေါ့။အဲ့တော့ဆွေးနွေးတဲ့အချိန်ခါမှာသူတို့အနေနဲ့ကဆွေးနွေးပြီးသွားတဲ့အချိန်မှာအများကြီးကောင်းသွားတယ်အများကြီးတိုးတက်လာတွေ့ရတယ်တို့တော့ကျွန်တော်တဦးချင်းတယောက်ချင်းစီကိုပဲထိတွေ့နေရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာစီစဉ်တာကဘာလဲဆိုတော့လူအများကြီးနဲ့ group နဲ့သွားမယ်တစ်ချိန်တည်းမှာပဲငွေချေးကိုအများကြီးမှာအတက်နိုင်ဆုံးပေါ့နော်လူတွေတက်နိုင်လောက်တဲ့အနေအထားတစ်ခုဖြစ်အောင်ကျွန်တော်ဖန်တီးပေးထားတယ်အဓိကကတော့ဘာလဲဆိုတော့လူတွေကိုအကျင့်လေးတစ်ခုရသွားစေချင်တော့အခုလို့ဒီလိုခြေနေကြီးမှာဒီတိုင်းနေနေမဲ့အစားဟုတ်လား
ကိုယ့်ရဲ့တနေ့တာကိုအကောင်ဆုံးဘယ်လိုဖန်တီးရမလဲဆိုတော့အရာလေးဖြစ်အောင် relationship ကိုဘယ်လိုပို့ပြီးကောင်းမွန်အောင်လုပ်ရမလဲဆိုတော့အရာလေးဖြစ်အောင်အတွက်ကျွန်တော် 21 day program ဆိုတာကိုဖန်တီးပေးထားတယ်ပေါ့နော်အဲ့တော့ဒီ program ထဲမှာဘာတွေပါမလဲဆိုတာကိုယ့်အနေနဲ့အကြံပြင်းကြည့်လို့ရတယ်အထူးသဖြင့် depression ဖြစ်နေတဲ့လူတွေဟဲ့လားတနေ့တနေ့ကိုထူးခြားတယ်လို့မခံစားရဘူးအချိန်ကုန်တာမြန်တယ်ဘာမှလည်းတိတ်မတိလိုက်ရတယ်လို့ပဲပုံမှန်ပဲဆိုရယ်စသဖြင့်အဲ့လိုခံစားနေရတဲ့သူတွေအတွက်ဒီ program ဖန်တီးပေးထားခြင်းဖြစ်တယ်အဲ့တော့ကြည့်ကြရအောင်ဘာတွေပါမလဲဆိုတာအဲ့ဒီမှာက week က3 week ရှိမယ်ပေါ့နော်တနည်းအားဖြင့်21ရက်ဆိုတော့3ဘတ်ရှိလိမ့်မယ်အဲ့3ဘတ်မှာပထမဘတ်ကကျွန်တော်တို့ဘာခေါ်လဲဆိုတော့ကျွန်တော် coaching ရဲ့တဘာဝအရ detox လုပ်တယ်လို့ခေါ်တယ်အစိတ်တောက်တွေကိုဖြည့်ရှင်းတယ်ပေါ့နော်အဲ့တော့ကိုယ့်ထဲမှာအလုံးမဖြစ်တဲ့အတွေးတွေဟလာကိုယ့်ထဲမှာခံစားနေရတဲ့ဝေဒနာတွေကိုယ့်ထဲမှာနာကြီးနေတဲ့အရာတွေကိုဟိုအားငယ်တဲ့အရာတွေကိုစိတ်ဖိစီးမှုဖြစ်တဲ့အရာတွေသူများရင်နဲ့တွားပြီးနှိုင်းရှင်မိတဲ့အချိန်မှာကိုနောက်ကျကြံခဲ့ပြီလားစသဖြင့်ဒီလိုဖြစ်နေတဲ့အရာတွေရှီကောင်းရှိလိမ့်မယ်ဆိုတော့အဲ့ဒီအစိတ်အတောက်တွေကိုကျွန်တော်တို့ကပထမတစ်ပတ်မှာဖြည့်ရှင်းဖို့လိုပါတယ်အဲ့တော့ဆက်စကျင်းမှာကျွန်တော်တို့ဒီ coaching ရဲ့တဘာဝရဒါကိုဖြည့်ရှင်းမယ်ပေါ့နော်အဲ့ဒီထဲမှာတရချင်းစီမှာဘာလုပ်ရမလဲဆိုတာပါကျွန်တော်အတိအကျ plan အရစီစဉ်ထားပေးပြီးသားတစ်ခုပဲကိုကိုရိုင်းဒီ21ရက်ကိုနေ့တိုင်းလုပ်ပါမယ်ဆိုတော့ဂရီကိုပေးနိုင်ရင်ကိုဒီနောက်တစ်ယောက်လိုပုံစံပြောင်းသွားလိမ့်မယ်21ရက်ပြီးသွားတာနဲ့โอเคငါမှဒီအတိလည်းရှိလာပြီငါဘလို့နေ့တိုင်းကိုအကောင်ဆုံးဖန်တီးရမယ်ငါဘာတွေလုပ်ရတော့မယ်ငါရဲ့ relationship မှာငါဘလို့အဆင်ပြေအောင်လုပ်ရတော့မယ်ငါရဲ့ဘဝမှာဘလို့အကောင်ဆုံးဖန်တီးရတော့မယ်ဆိုတာအတိအကျတိလာလိမ့်မယ်ရမနော်ဆိုတော့ဒါဒီနံပါတ်1က detox session လို့ခေါ်ရယ်ဒီပထမတစ်ပတ်ပေါ့နော်ဒုတိယတစ်ပတ်ကတော့ဗာလဲဆိုတော့ relationship အတွက်ကိုကျွန်တော်တို့တွားလိမ့်မယ်အခုရဲ့ relationship မှာခက်ခဲနေရပဲဖြစ်ဖြစ်ပေါ့နော်နောက်တစ်ခုကိုအနေနဲ့နောက်ောက်ကြံနေတာပဲဖြစ်ဖြစ်ဒါမှမဟုတ်ခဏနေကြ details ပြောပါမယ်ရမနော်အဲ့နံပါတ်3ကတော့ဗာလဲဆိုတော့ဒါတတိယအပတ်ပေါ့နော်တတိယဘက်ကတော့ best version live session လို့ခေါ်တာပေါ့နော်ကိုရဲ့ best version အဲ့တော့အခုဒီ live ကိုကြည့်နေတဲ့သူတွေထဲမှာလေကိုယ့်ကို best version ဖန်တီးခြင်းတဲ့လူဘယ်နှယောက်ပါလဲမသိဘူးပါမယ်ဆိုရင် best version ဆိုပြီးတော့ comment မှာရေးပေးပါအဲ့တော့ကိုယ့်ရဲ့တနေ့တာအတွင်းမှာဟလာကျွန်တော်ကိုယ်တိုင်လည်းလွန်ခဲ့တဲ့၄နှစ်ကျော်လောက်ကဘာလို့လို့ဘာကြိုင်နေမှာမသိဟိုကြောင်တောင်ဖြစ်နေတာပေါ့နော်တစ်ချိန်တည်းမှာပဲအဲ့ရနေမှာတစ်ဆင့်ကိုကျော်လွားတဲ့အချိန်ခါရောက်တော့ best version ကိုဘယ်လိုမျိုးနေ့ရက်တိုင်းအကောင့်တွေဖော်ရမယ်တရပီးတရပေါ့အစတဖြင့်တဖြည်းဖြည်းနဲ့တည်လာတာဆိုတော့အဲ့ဒါကိုရောက်ဖို့တော့လဲကျွန်တော်နှစ်က2နှစ်3နှစ်လောက်အချိန်ပေးခဲ့ရတယ်ဆိုတော့အဲ့လိုမျိုးဒီကိုမှတည်ခဲ့ရတဲ့အရာတွေကိုဒီထဲမှာကျွန်တော်မျှဝေသွားပါရမနော်ဆိုတော့ဒါကတက်ဝီမှာသွားမယ့်အရာလေးပေါ့ဗျာအဲ့တော့ဒီဟာကပီကာဆို sharing လောက်တာရတာပေါ့နော်ကျွန်တော်တို့ရဲ့ဘဝရဲ့The meaning of life is to find your gift. ကျွန်တော်တို့ရဲ့ဘဝရဲ့အဓိပ္ပာယ်ဆိုတာတဲ့ကျွန်တော်တို့ရဲ့ဟိုအတွင်းမှာရှိနေတဲ့အရာကိုထုတ်ဖော်နိုင်ဖို့အတွက်ရှာဖွေနိုင်ဖို့အတွက်ပေါ့ gift ကတော့ဒီမှာလက်ဆောင်နေနေပေါ့နော်ကိုယ့်ရဲ့တကယ်ပါရမီကိုရှာဖွေနိုင်မှုကဘဝရဲ့အဓိပ္ပာယ်ပဲတဲ့ဆိုတော့ကိုယ့်ရဲ့ဘဝရဲ့ရည်မှန်းချက်ကကြတော့ဘာလဲဆိုတော့အဲ့ဒါကိုလူတွေကိုပေးဖို့ပဲတဲ့ဆိုတော့အခုဒီ life ကိုကြည့်နေတဲ့သူတွေအနေနဲ့ပေါ့နော်ဒီ life ကိုကြည့်နေတဲ့သူတွေအနေနဲ့ကိုယ့်ရဲ့ဘဝရဲ့ပါရမီကိုယ့်ရဲ့ဘဝရဲ့အာတာချက်ကိုယ့်ရဲ့ဘဝရဲ့လက်ဆောင်ကိုကိုသိနေပြီလားဒါနံပါတ်1ချက်နံပါတ်2ချက်ကအဲ့ဒီလက်ဆောင်အဲ့ဒီပါရမီကိုတစ်ဖက်လူကိုပြန်ပြီးတော့ပေးနိုင်ပြီလားတစ်ဖက်လူကောင်းမှုတွေပြန်ပြီးအသုံးချနေပြီလားနေ့ရက်တိုင်းမှာရမနော်ဆိုတော့ဒါဒီပီကာဆို sharing လောက်ထားတဲ့အရာလေးဖြစ်တယ်တချို့တော်တော်များကပါလဲဆိုတော့ကိုယ့်ရဲ့အာတာချက်ကိုယ့်ရဲ့ပါရမီကိုကိုရှာမတွေ့လိုက်ဘူးမတွေ့တော့သူများနဲ့တွေ့ရဲ့ချိန်မှာလည်းတာမန်လိုပဲဘာပေးရမှန်းမသိဘူး right ဆိုတော့အဲ့လိုမျိုးဖြစ်နေတဲ့လူတွေအပုံလိုက်ကြီးရှိနေတဲ့တယ်ဒါကြောင့်မို့ဒီ program ကကိုယ့်ကိုရှာဖွေခြင်းနဲ့ရှာဖွေလို့တွေ့ရှိတဲ့အရာကိုအကောင်းဆုံးပြောထောင်ပြီးတော့တစ်ဖက်လူတွေကိုပြန်လည်မျှဝေခြင်းပဲဆိုတော့ဒါမှပဲကျွန်တော်တို့ရဲ့ဘဝအဓိပ္ပာယ်ဆိုတာရှိလာမယ်လို့ကျွန်တော်တို့ယုံကြည်တယ်ရမနော်ဆိုတော့ဒီ code လေးကကျွန်တော်ကြိုက်လို့မျှဝေပေးခြင်းဖြစ်ပါတယ်အဲ့တော့ကြည့်ကြရအောင်ဒါဒီ detox session လို့ခေါ်တယ်အဲ့တော့ကျွန်တော် day 1ကနေ day 2 day 70ပေါ့နော်ဒါဒီကျွန်တော်အစိတ်အောက်တွေဖြည့်ရှင်းရမယ့်အချိန်နေဖြစ်တယ်အဲ့တော့အခုဒီ live မှာကြည့်နေတဲ့သူတွေအနေနဲ့ပေါ့နော်ကိုယ့်ရဲ့ခန္ဓာထဲမှာရှိတဲ့အစိတ်အောက်တွေဟဲ့လားဒါမှမဟုတ်ကိုယ့်ရဲ့အတွေးအဟောင်းတွေဟဲ့လားကိုယ့်ကိုမအောင်မြင်စေတဲ့အကျင့်ဆိုးတွေကိုယ့်ကိုအစင်မပြေစေတဲ့ပေါ့နော်ကိုယ့်ကိုနှောက်နှေးစေတဲ့အချိန်ဆွဲနေတဲ့အကျင့်တွေ
နောက်တစ်ခုကကိုယ့်ကိုမကြီးပွားစေမဲ့အတွေးတွေပေါ့အစတပြင်ဓာရီကိုကျွန်တော်တို့အစိတ်တောက်လို့ခေါ်တာနော်ခန္ဓာကိုယ်အတွက်အဲ့တော့ဒီအစိတ်အတောက်တွေကိုဖြည့်ရှင်းကျင်တဲ့သူတွေရှိမယ်ဆိုရင်ကျွန်တော်ကို comment မှာ detox ဆိုပြီးတော့ရေးခဲ့ပေးပါ detox ရမှာနော်အဲ့တော့ကျွန်တော်လေးလာကြည့်ကြအောင် detox ဆိုပြီးတော့ရေးခဲ့ပေးပါအဟုတ်ပြီဒီမှာ best version လို့ရေးရလူအများကြီးပဲเนาะချစ်အိမ်သူရဲ့ပြည့်ချမ်းမင်းရဲ့အောင်တန်းဆူโอเคယမင်းသူโอเค congratulation မှာမေးသူစာဦးဟုတ်ပြီဆိုတော့ကိုယ့်ရဲ့အစိတ်တောက်တွေဖြည့်ရှင်းခြင်းနဲ့ဆိုတော့ detox ဆိုပြီးရေးခဲ့ပြီပေါ့เนาะအဲ့ဒီမှာပိုင်ပိုင် detox ပိုင်ပိုင်ကိုကြည့်လိုက်အမြဲတမ်း comment ကတော့ number 1နေရာမှာရှိတယ်ဆရာကဘာလို့ချစ်ဖို့ကောင်းနေတာလဲokay အဲ့ဆိုဒီဟာလေးကြည့်ကြရအောင် day 1မှာကျွန်တော်တို့ဗာအဓိကသွားမလဲဆိုတော့ကျွန်တော်တို့ live session ရှိရယ်အဲ့တော့ဒါကတော့ zoom နဲ့သွားမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့မေးကြမယ်ပြောကြမယ်တစ်ချိန်တည်းမှာပဲကိုယ့်ရဲ့အားသာချက်တွေကိုယ့်ရဲ့ဘဝမှာကိုယ်မျှော်မှန်းထားတဲ့အရာတွေတစ်ချိန်တည်းမှာပဲကိုယ့်ရဲ့တနေ့တာကိုကိုယ်ဘယ်လိုမျိုးဖြတ်တန်းကျင်လဲဆိုတော့ plan တွေဒါတွေကိုပြန်ရှာဖွေမယ်အဓိကတော့အစိတ်တောက်တွေကိုဖယ်ပြီးတော့ဒီအရာတွေကိုပြန်ပြီးတူးဖော်မယ်ပေါ့ဗျာကျွန်တော်တို့မြေကြီးနဲ့ဖုံးနေတယ်ဟလားကြောက်ရိုင်းတုံးလေးတုံးလိုပဲအဲ့တော့အပေါ်မှာဖုံးနေတဲ့ရှွန့်နေမြေကြီးတွေကိုကျွန်တော်အကုန်လုံးဖယ်ရမယ်ဖယ်ပြီးမှအထဲကစိန်လားကြောက်လားစသဖြင့်ဒါကိုကျွန်တော်တို့အတူတူတူးဖော်ကြမယ်ပေါ့နော်ဆိုတော့ဒီမှာဒီဘာလဲဆိုတော့ကို့အကြောင်းကိုကိုကပို့ပြီးတော့ရှာဖွေတွေ့ရှိလာလိမ့်မယ်ဆိုတော့တခြားအပြင်ကအရာတွေထက်ကို့အကြောင်းကိုပို့ပြီးတော့သိလာအောင်ကို့အကြောင်းကိုပို့ပြီးလုံနိုင်အောင်အလုပ်မဲ့ဒီ group coaching session ဖြစ်တယ်ပေါ့နော်ဆိုတော့ဒါဒီ day 1မှာသွားမယ်ပေါ့နော် day 2မှာကဘာလုပ်မလဲဆိုတော့ကိုမနဲ့မနဲ့နိုးလာပြီဆိုရင်ဘလို့အင်အားပြည့်အောင်နိုးနေမလဲ right ဆိုတော့တချို့ကထတာ9နာရီ10နာရီလောက်တော့ထတယ်ဒါပေမဲ့ဘလောက်အိမ်မဝတဲ့လူတွေရှိတယ် right ဆိုတော့ဒီလိုလူတွေအတွက်အဲ့လိုမဖြစ်ရလေအောင်စောစောထပေမဲ့လည်းအေးအေးဝပြီးတော့ဘလို့အကောင်းဆုံးလန်းလန်းဆန်းဆန်းနဲ့နိုးထလာမလဲဆိုတော့ဟာတွေရှိတယ်လောက်ရမယ့်အရာတွေရှိတယ် right ဆိုတော့မသိသေးတာလည်းဖြစ်နိုင်တယ်ကိုမကျင့်သုံးပြည့်နေရလည်းဖြစ်နိုင်တယ်တေကြတော့ဒီ21ရက်အတွင်းမှာဒါတွေကတောက်လျှောက်လောက်ရမှာဖြစ်တယ်နောက်တစ်ခုကညာအိယာဝင်ခံကြီးမှာလှုပ်ဆောင်မယ်ယာရီဟုတ်လားပုံမှန်ကတော့နောက်ဆုံးဖျားရှိခိုးပြီးအိတ်တယ်ပေါ့နော်ဆိုတော့ဒီလောက်ထိတော့လှုပ်ကြတယ်ဆိုတော့ဒီမှာကအဲ့ထက်ပိုတဲ့အရာတွေညာအိယာဝင်ခံမှာပိုကောင်းတဲ့အိတ်ဆက်ချင်းဖြစ်အောင်ဘာတွေလှုပ်ဆောင်အောင်လဲဆိုတဲ့အချက်တွေရှိတယ်ဆိုတော့ဒီအပိုင်းတွေကျွန်တော်တို့ sharing လုပ်သွားမယ်ဆိုတော့တချို့ပိုင်းတွေကတော့ဗီဒီယိုနဲ့ဖြစ်လိမ့်မယ်ပေါ့နော်ဆိုတော့ day 3မှာတော့ဗာလဲဆိုတော့တနေ့တာပင်ပန်းနေတဲ့အရာတွေအကောင်းဆုံးဖြေလျှော့မယ်ဆိုတော့ကျွန်တော်တရက်တရက်ဗျာမနဲ့မိုးလင်းမိုးချုပ်အချိန်တောင်ဘလို့ကုံသွမ်းမဲမသိအောင်သုံးနေတဲ့ခန္ဓာကြီးရှိရ right ဆိုတော့ဒီခန္ဓာကိုကျွန်တော်တို့ဘလို့အကောင်းဆုံးဖြေလျှော့မလဲပြန်ပြီးတော့တတ်တာခွင့်ပေးဖို့လိုရတယ်ကျွန်တော်တို့ရဲ့စိတ်နဲ့ခန္ဓာနဲ့ဝိညာဉ်နဲ့ပေါ့ဗျာဒီသုံးချက်စလုံးဘလို့အကောင်းဆုံးဖြေလျှော့အောင်လုပ်မလဲဆိုတော့အပိုင်းက day 3မှာပါလိမ့်မယ်နောက်တစ်ခုက day 4မှာကျတော့ကိုယ့်ရဲ့ခိုင်မာတဲ့ခံယူချက်ဆိုတော့လူတစ်ယောက်ကလည်းခံယူချက်မရှိရင်ကြောင်တောင်ဖြစ်တယ်ဟိုလိုလိုဒီလိုလိုဟိုဘက်လားဒီဘက်လားမသေးခွဲဘူးတစ်ချိန်တည်းမှာပဲ yes ဆိုတဲ့အရာကိုဘယ်ရမှမပြောရဲဟိုဘက်လဲလှုပ်ချင်တယ်ဒီဟာလဲပြေးလှုပ်ချင်တယ်ဟိုလူကဟိုဘက်လှုပ်တဲ့ချိန်မှာအဲ့ဟာပြေးလှုပ်ချင်တယ်ဒီလူကဒါလှုပ်တဲ့ချိန်မှာဒီဟာလှုပ်ချင်တယ်ဒီအလုတ်ကအောင်မြင်တယ်ဆိုရင်အဲ့လုတ်ကိုဝင်လှုပ်ချင်ပြန်ရောနောက်တစ်လုတ်ကမှအဆင်ပြေတယ်ဆိုနောက်တစ်လုတ်ပြောင်းဆိုတော့ကိုယ့်ကိုဝေခွဲရခက်နေတဲ့သူတွေရှိတယ်သိလားမသိဘူးဆိုတော့တစ်ချိန်တည်းမှာပဲဘာလှုပ်လို့ဘာကင်ဘာရွေးလို့ဘာလှုပ်ရမယ်မသိဘူးဆိုတော့အဲ့ဟာဒီခံယူချက်အားနည်းလို့ဖြစ်ချင်းဖြစ်တယ်ဆိုတော့ဒါကြောင့်မို့လူတယောက်ရဲ့ခံယူချက်ဆိုတာဘလို့မွေးဖွားလာလဲခံယူချက်ကိုဘလို့ပြိုးထောင်ရလဲကျွန်တော်တို့အဲ့ဒါကိုကောင်းကောင်းသိဖို့လိုရတယ်ကျွန်တော်မအောင်မြင်ရခြင်းရဲ့လေကိုဆိုတာတာမန်ထဲမှာပဲဖွက်သွားတဲ့အရာဒီလေအဲ့ချက်ကြောင့်ဖြစ်နိုင်တယ်ရမနော်ကိုကိုပြန်ပြီးကြည့်ကြည့်ငါတာမန်ထဲမှာတာမန်မျှတာပဲအချိန်နေကုံဆုံးသွားရင်တော့ကျွန်တော်နေရတော့ဒါကြီးကမတန်ဘူးလို့ခံယူရရမနော်ဆိုတော့ဟိုထူးခြားနေဖို့ပြောတာမဟုတ်ဘူးသို့တော့ကိုဒီမှာရှင်သန်နေတဲ့အချိန်မှာကိုဘာလုပ်ပေးခဲ့မလဲဆိုတာအင်မတန်မှအရေးကြီးတယ်။တချို့ကဘာလို့ပေးမလဲဆိုတာတည်းကိုယ့်ဘာကိုဘာမှန်းကိုမသိရတူတွေအများကြီးပဲ။ဆိုတော့ဒါကြောင့်မို့ဒီခံချက်ကဘလို့ရှာပွေးရလဲဘလို့ပြူထောင်ရလဲဆိုတာကိုကျွန်တော်တို့ဒီ day 4မှာသိလိမ့်မယ်ပေါ့ဗျာ။ day 5မှာကဘာလဲဆိုတော့ကိုရှင်သန်ရခြင်းအတိတ်ပဲ။ဆိုတော့အဲ့အပိုင်းကိုပြောရရင်ကျွန်တော်အရင်ကပြောတယ်။ဘာလို့လဲဆိုတော့ကျွန်တော်လွန်ခဲ့တဲ့6နှစ်လောက်ကလည်းအခုလိုဒီလို coach တယောက်ဖြစ်လာဖို့အတွက်အဲ့ဒါကိုရှာပွေးခဲ့ရတာ။ငါတနေ့နိုးတော့နိုးလာရရှင်တော့ရှင်တန်နေတယ်ဘာလုပ်ချင်တာလဲပေါ့နော်ဘာပြစ်ချင်တာလဲဆိုရင်လူတွေမေးရင်လဲကိုကဘာဖြေရမှန်းမသိဘူးစီးပွားရေးလောက်တာလို့ဟို marketing လောက်တာလို့စသဖြင့်ဒီလိုမျိုးလေးဖြစ်နေတယ်အဲ့တော့ကိုအနေနဲ့ပြန်ပြီးတော့ကြည့်ရချိန်မှာโอเคငါဘာပြစ်ချင်တာလဲဆိုတာကိုကိုရဲ့ရှင်တန်ချင်းရဲ့အတိတ်ပဲကိုတိတိကျကျရှာဖွေရချိန်မှာတွားတွေ့တယ်အဲ့
ဲ့ဒါပါလဲဆိုတော့အခုလို coach တယောက်ဖြစ်ချင်တယ်ဗောနော်အာလူလူတွေကိုပို့ပြီးတော့ကူညီပေးနိုင်တဲ့သူလူတွေကိုမျှဝေပေးနိုင်တဲ့သူဆိုကြပါဆိုကျွန်တော်အခုလို့မျှဝေပေးနေရတယ်ကျွန်တော်တပင်မန်းနေလို့မခံစားရအောင်ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ passion လို့ခေါ်တဲ့အာဒီပျော်ရွှင်ခြင်းချစ်မြတ်နိုးခြင်းကနေပြီးတော့ပေါက်ဖွားလာရတဲ့အတွက်ကြောင့်ဗောနော်ဆိုတော့တစ်ချိန်တည်းမှာပဲကိုယ့်အနေနဲ့ရောကိုချစ်မြတ်နိုးရတဲ့ခုကိုလုံနေရတဲ့ခုဖြစ်နေလားဒါဆိုရင်ကျွန်တော် day 5မှာအတိအကျသိရလိမ့်မယ်အဲ့တော့ကိုရှင်တန်ခြင်းရဲ့အတိတ်ပဲဗောဗျာ day 6Day 6ကကျွန်တော်လွန်ခဲ့တဲ့9နှစ်လောက်ကလေးလာမှုတဲ့အရာလေးအဲ့ဒါကိုလေးလာတဲ့အချိန်မှာကျွန်တော်စိတ်ငြိမ်းချမ်းအေးချမ်းမှုဖြစ်လာတယ်ပြီးရင်လူတွေကိုလက်ခံလာတယ်ပြီးရင်ဒီတက်ရှိတက်မဲ့တွေကိုနားလဲတဘောပေါက်လာတယ်ဆိုတော့အဲ့ဒါပါလဲဆိုတော့စက်ကြောက်လာရင်ညံ့ပါတယ်ဆိုတော့လွန်ခဲ့တဲ့9နှစ်ကကျွန်တော်ကောင်းကောင်းကြီးအမှဲ့နေအောင်ကိုကျွန်တော်လေးလာပြတဲ့အဲ့ topic ကအသေးစိတ်ကြီးလေးလာပြတယ်အဲ့အချိန်မှာပဲအော်ဒီຢာနဲ့ဒါတွေကချိတ်ဆက်နေရပါလားဒါကြောင့်လူတွေကဒီလိုဟိုစိတ်တွေဖြစ်နေရပါလားအော်ဒါကြောင့်ဒီလူကမအောင်မြင်နေရပါလားဒါကြောင့်ဒီလူကအမြဲတမ်းချမ်းသာနေတာပါလားဒါကြောင့်ဒီလူကအမြဲတမ်းနောက်ကောက်ကျပြီးတော့စင်းရဲနေနေတာပါလားစသဖြင့်ပေါ့နော်သူတို့ရဲ့စကြဝဠာနဲ့လူနဲ့ကြားချိတ်ဆက်မှုတစ်ချိန်တည်းမှာပဲကျွန်တော်တို့အထူးသဖြင့်ကောင်းမွန်နားလည်အောင်ပြောရရင်ဒီစကြဝဠာရဲ့ညမာဆိုတာလीကျွန်တော်တို့အိမ်မှာနေအိမ်စည်းကမ်းဆိုတာရှိရဟုတ်လားကျောင်းမှာနေကျောင်းစည်းကမ်းဆိုတာရှိရလीတချိန်တည်းမှာပဲကျွန်တော်တို့ဒီဘာခေါ်လဲဖုန်ကြီးကျောင်းကိုသွားရင်ဖနှက်ချွရတယ်ဖះဘော်တိုင်ဖနှက်ချွရတယ်ဆိုတော့ဒါပါလဲဆိုတော့ဖုန်ကြီးကျောင်းစီကန်ဖះစီကန်ကို right ဆိုတော့ဒီစီကန်နေကိုလိုက်နာနိုင်မှာပဲဒီပတ်ဝန်းကျင်မှာအတူတူနေလို့ရမှာဟုတ်လားဆိုတော့အဲ့စီကန်နေကိုမလိုက်နာနိုင်ရင်အဲ့လူကအဲ့ပတ်ဝန်းကျင်ဘောင်ကနေထွက်သွားရတယ်ရမနော်ဆိုတော့အဲ့တော့ကျွန်တော်တို့နေတဲ့စကြဝဠာကြီးတဲမှာစကြဝဠာရဲ့ညမာဆိုတာကြီးကရှိတယ်အစကြောက်လာရဲ့ loss တွေကိုကျွန်တော်တို့ကကောင်းကောင်းသိပြီလားဆိုတာရှိတယ်။အဲကောင်းကောင်းသိရင်ငါဘာလို့စိတ်အမြဲဆင်းရဲနေလဲ။ငါဘာလို့အမြဲတမ်းပတ်စံပြတ်နေရလဲ။ငါဘာလို့လူကြားထဲမှာဆိုအမြဲတမ်းမှုံကုတ်ကုတ်လေးဖြစ်နေရလဲ။ငါဘာကြောင့်မို့အခုဒီမအောင်မြင်သေးရလဲ။စသဖြင့်ဒီအချက်တွေကတဖြည်းဖြည်းသိလာလိမ့်မယ်။ဒီစကြောက်လာရဲ့နေရာမှာအကြောင်းသိရင်ပေါ့နော်။ဆိုတော့အခုဒီ life ကိုကြည့်နေတဲ့သူတွေထဲမှာUniversal law ပေါ့နော်။ The laws of universe ပေါ့နော်။the laws of universe ကိုသိရလို့ရှိရင်ကျွန်တော် comment မှာ laws of universe သိပါတယ်ဆိုပြီးရေးပေးပါ okay အဲ့အချက်အတိအကျပေါ့နော်12ချက်ရှိရယ်အဲ့12ချက်လုံးကိုတိတိကျကျနှမ်းနှဲချွတ်ချွမသိသေးဘူးဆိုရင် laws of universe ကိုမသိသေးပါဘူးဆိုပြီးတော့ comment မှာရေးပေးပါဆိုတော့ဒါကတော့ကျွန်တော်ဒီ program ဒီပါလဲဆိုတော့ကျွန်တော်စောစောပြောခဲ့တယ်လို့ပဲကျွန်တော်၄နှစ်တာဖြတ်သန်းတဲ့ချိန်မှာကျွန်တော်ရခဲ့တဲ့အသိပညာတွေကျွန်တော်အခုထိသုံးနေတဲ့အရာတွေပေါင်းစည်းပြီးတော့ထည့်ထားတဲ့ program တစ်ချိန်တည်းမှာပဲသူက foundation စံတယ်အဲ့ဒါကို foundation ခံပြီးဆိုမှကျွန်တော်ဘယ်ပေါ်တက်မလဲဆိုတော့တက်လို့ရတာပေါ့နော်ဆိုတော့အရန်ကောင်းတဲ့ program ဖြစ်လိမ့်မယ်ဆိုတော့တိလာမတိဘူးဆိုတာကိုတစ်ချက် comment မှာရေးကြရအောင်နောက်တစ်ခုကပါလဲဆိုတော့ကိုကြစုံးစေတဲ့အယူဆဟောင်းတွေကိုတဲ့အကောင်းဆုံးအတွေးတွေနဲ့အစားထိုးမယ်တဲ့အဲ့တော့ဒါကပါလဲဆိုတော့စောစောပြောလို့ပေါ့နော်လူတွေဘာကြောင့်ဒီနေရာမှာပဲဆက်ရှိနေလဲဟလာတလားတလားကိုဒီဝင်ငွေပဲအမြဲတမ်းရရှိနေလဲဆိုတော့သူတို့မှာပက်တန်တွေရရှိပြီးသားနေတိုင်းဘာလုပ်တယ်ဘာလုပ်တယ်ဘာလုပ်တယ်ဘလို့တွေးမယ်ဘလို့တွေးမယ်ဘလို့တွေးမယ်ဘာဖြစ်တယ်ဘာဖြစ်တယ်ဘာဖြစ်တယ်စသဖြင့်အဲ့ဒါအတိအကျပက်တန်တွေရရှိပြီးသားအဲ့ကြောင့်မို့သူတို့လကုံရင်နှစ်ကုံရင်ဒီပုံစံပဲထွက်တာဒီလူနဲ့ပဲတွေ့တာဒီလူနဲ့ပဲပေါင်းတင်းဆက်ဆက်နိုင်တာဆိုတော့ဒီတော်ထဲမှာပဲနေရတာပေါ့နော်ဆိုတော့အဲ့တော့ကျွန်တော်အဲ့ရနေပြီးတော့ပိုကောင်းတဲ့ next level သွားဖို့အတွက်ဆိုရင်ကျွန်တော်တို့မှာထည့်ရမယ့်အရာတွေရှိတယ်ထည့်ရမယ့်အသည့်တွေရှိတယ်ဆိုတော့အဲကျွန်တော်စောစောပြောလို့ပဲကျွန်တော်ပြောရင်းနဲ့ရင်ခုန်တယ်ပေါ့နော်ကျွန်တော်၄နှစ်တာမှာဖြတ်သန်းခဲ့တဲ့အရာတွေကိုဒီမှာထည့်ထားတာဖြစ်တဲ့အတွက်ဒီအချက်ကလည်း day 7ကလည်းအရင်ရင်ခုန်ဖို့ကောင်းတဲ့ထဲမှာပါတယ်အဲဒီမှာ loss of universe ကိုမသိသေးဘူးလေ okay အဲ့ဆိုစစ်ကြဝလာတွေမှာနေလို့မရသေးဘူးเนาะအဲ့တော့နောက်တာပါအဲ့တော့ကျွန်တော်တို့ဒီစကြဝဠာထဲမှာနေနေရဆိုရင်တော့ဒီစကြဝဠာရဲ့ညံ့မှဆိုတာရှိတယ်။အဲ့ဒါကိုကျွန်တော်ကောင်းကောင်းကြီးလိုက်နာနိုင်ရလိမ့်မယ်။ရမနော်။အဲ့ချိန်ကြရင်လေအရှံဘယ်ပေါ်ကျွယ်ဝါခြင်းဆိုရဲအရတာကိုကောင်းကောင်းသိလာလိမ့်မယ်။ဆိုတော့ဒီစကြဝဠာရဲ့ညံ့မှတကယ်ဟိုဖန်တီးမယ်ဆိုရင်သူက program တစ်ခုတောင်ထုတ်လို့ရတယ်။သူက12 law တောင်ရှိရပါတော့။အဲ့12 law ကိုကောင်းကောင်းကြီးတိတိကျကျသိသွားဖို့အတွက်ဆိုရင်ဟိုအထဲတဲ့အထိလိုက်ရှင်းရတဲ့အရာတွေပါတယ်။လိုက်ပြီးကျင့်သုံးရတဲ့အရာတွေပါတယ်ပေါ့နော်။ဆိုတော့ဒါကြောင့်မို့ဒီ21ရက်အတွင်းမှာလေဒီစကြဝဠာရဲ့ညမာကိုရှင်းတာကတပိုက်ရှိလိမ့်မယ်ပြီးရင်တကယ်လှုပ်ဆောင်မှုအတွက်နေ့စဉ်ပြောသွားမယ့်အရာကတစ်ခုရှိလိမ့်မယ်ပေါ့နော်ဆိုတော့ယာအဲ့တော့ program ကတော့ complete ဖြစ်အောင်လို့ကျွန်တော်အကောင်းဆုံးစီစဉ်ထားတယ်အဲ့တော့ဒီမဲ့ဒါက
Trials Laws of Universe ပေါ့နော် Universal Law လို့လည်းခေါ်တယ်အဲ့တော့ဒီဟာအသေးစိတ်ပြန်သွားမယ်ပေါ့ဒီဟာတော့ဒီတိုင်းဖတ်တယ်ဆိုရင်တော့ကိုနားလဲဒလူလူဘာလူလူဟလာခေါင်းစဉ်လေးတွေမြင်ဘူးဒလူလူရှီကောင်းရှိလိမ့်မယ် but အထဲမှာတကယ်ကိုမှဲ့ပြီးတော့နှင့်နေတဲ့အရာတွေအများကြီးပဲရမယ်နော်အဲ့တော့မတိသေးဘူးတဲ့မတိသေးတဲ့တွေအများကြီးပဲအဲ့တော့ဒါကကျွန်တော်စွတ်စွတ်ပြ21 day program မှာကျွန်တော်အသေးစိတ်မျှဝေမယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ဒီလူတွေကိုဘာခေါ်လဲဆိုတော့တကယ်လိုချင်တဲ့သူတွေကိုပဲတကယ်ရချင်တဲ့သူတွေအတွက်တကယ်ပြောင်းလဲချင်တဲ့သူတွေကိုပဲပေးချင်တာဖြစ်တဲ့အတွက်ကျွန်တော်အခကျင်းငွေတစ်ခုကိုသတ်မှတ်ထားတယ်ဒါလည်းလူတိုင်းတတ်နိုင်တဲ့အနေအထားတစ်ခုပါရမယ်နော်ဆိုတော့တကယ်လိုချင်တဲ့အချိန်ကျမှပဲလာခဲ့ပါကျွန်တော်တို့ဘာလဲဆိုတော့ group ကအရန်ကိုချစ်လစ်ပြီးတော့ကျွန်တော်ရေရှည်21ရက်လုံးတိတိကိုနေ့တိုင်းသွားချင်တဲ့အတွက်ကြောင့်ပါရမယ်နော်ဒါကြောင့်မို့ချစ်ချစ်လက်လက်နဲ့အုပ်စုခိုင်ခိုင်မာမာနဲ့တကယ်ကိုကောင်းမွန်တဲ့အကျင့်တွေကောင်းမွန်တဲ့အတွေးတွေနဲ့အတူတူသွားမှာဖြစ်တဲ့အတွက်တကယ်လုံနိုင်မယ်တကယ်ကိုပါဝင်နိုင်မယ်ဆိုမှပဲ join စေချင်ပါတယ်။ Okay ဒါကတော့မနက်ပိုင်းပါလုပ်လဲပေါ့နော်။ဒီပုဂ္ဂိုလ်ကတော့ Fire and Club ဆိုရဲစာအုပ်ကိုထုတ်ထားတယ်ပေါ့နော်။ဆိုတော့ဒီ Fire and Club ကြီးကိုကျွန်တော် review လုပ်မှာမဟုတ်ဘူး။ဒီထဲမှာကျွန်တော်ကြိုက်တဲ့အချက်ကျွန်တော်သုံးပြနေတဲ့အချက်တွေရှိတယ်။ဆိုတော့အဲ့ဒါတွေကိုကျွန်တော်ဗားတွေလဲဆိုတာကိုကျွန်တော်သုံးတဲ့အချက်လူတွေအတွက်ချက်ချင်းအသုံးဝင်မဲ့ဟာကိုကျွန်တော်ပြန်ပြီးတော့ထုတ်ပေးထားတယ်အဲ့အစီနှစ်ကိုပဲယူသုံးလိုက်ပါဗျာအဓိကတော့လိုလေကူကူသုံးလို့ရအောင်ကျွန်တော်လုပ်ပေးထားတာပေါ့အော်ဒီမဲ့ဒါကျွန်တော်အရင်ကြိုက်တဲ့ထဲမှာပါတယ်ကျွန်တော်အဲ့ထဲမှာဘာပါလာမလဲဆိုတော့လေအခုဒီ live မှာကြည့်နေတဲ့တွေလေတခါမှမကြားဘူးသေးတဲ့ audio file တွေလာလိုက်မယ်ဘာကြောင့်တခါမှမကြားဘူးသေးရလဲဆိုတော့မြန်မာ version ကိုကျွန်တော်ရဲ့မိတ်ဆွေရဲ့ပေါ့နော်ဖန်တီးထားတဲ့အရာရှိတယ်တနည်းပြောရင်တနေ့တာအတွင်းမှာကောင်းမှုအတွက်ဆိုရင်ကိုကိုဒီပြန်ပြီးစကားပြောရရှိပြန်ပြီးတော့ suggestion တွင်းရရှိဥပမာဖြင့်ဒီနေ့ကငါ့အတွက်အကောင်းဆုံးနေ့တစ်နေ့ဖြစ်တယ်ဒီနေ့မှာငါကောင်းမွန်တဲ့သူတွေနဲ့တွေ့ဆုံတော့မယ်ငါရဲ့ကျမ်းမာရေးကပို့ပြီးတော့ကောင်းမွန်လာပြီငါဝင်ငွေကတစ်နေ့တစ်နေ့ပို့ပြီးတော့တိုးတက်လာစသဖြင့်ပေါ့နော်ဆိုတော့အကုန်လုံးမရွတ်ပြတော့ဘူးအဲ့ဒါစာကြောင်းပေါင်း900လောက်ရှိတယ် right ဆိုတော့အဲ့လိုမျိုး audio file တွေကကျွန်တော်တို့ကမြန်မာ version တစ်ခုကိုဖန်တီးထားတာရှိတယ်အဲ့တော့အဲ့ဒါကို free ရလိမ့်မယ်ဒါကျွန်တော်လဲသုံးတယ်ကျွန်တော်မိတ်ဆွေတွေအခုဒီတင်တန်းပေါ့နော်ဒီ coaching ကို join နေသူတွေအတွက်ကျွန်တော်တီးတန့် season ပေးထားဖြစ်တယ်အဲ့တော့အဲ့ဒါမြန်မာလိုရာထိုင်နားထောင်နေပေါ့ဗျာအဲ့တော့ကျွန်တော်မနေ့တိုင်းနားထောင်ပြတဲ့အတန် file ရှိတယ်ဥပမာပြင်ငွေကြေးတိုးတက်ခြင်းနားထောင်ရတဲ့အတန် file ဆိုတာရှိတယ်ဆိုတော့ယုံလားတော့မသိဘူးနော်တကယ်ရှိတယ်ဆိုတော့အဲ့ဒါကျွန်တော်မြန်မာ version ရှိတယ်ဆိုတော့အဲ့မြန်မာ version ကအခုဒီတင်တန်းကို join နေသူတွေကောင်းကောင်းရရှိလိမ့်မယ်ပေါ့နော်ဆိုတော့ဆိုတော့လို့ပေါ့နောက်တစ်ခုကမနက်ခင်းမှာတချို့ကဖျားရှိကိုတယ်ဖျားရှိကိုပြီးရင်တချို့ဟိုရှိတာပေါ့နော်ကိုကပါဠိလိုအနတ်တိတ်ပဲအတိအကျနားမလဲတဲ့ချိန်မှာကိုရွတ်ဆိုတဲ့ဟာကကိုအတွက်တကယ်ဟိုထိရောက်မှုအားရှိလားဆိုတဲ့ဟာတန်ရာဝင်ကြရလို့ရှိပေါ့နော်ဆိုတော့အဲ့အတွက်ကိုကျွန်တော်တို့မြန်မာ version နဲ့မြန်မာဘာသာစကားနဲ့ပေါ့နော်အဲ့တော့ဘလူမျိုးကိုတနေ့တာကို suggestion လို့ခေါ်တာပေါ့နော်ဒီ affirmation လို့လည်းခေါ်တယ်ဆိုတော့အဲ့ဒါကိုကိုပြန်ပြီးဘလူပြောရလဲဆိုတဲ့ဟာမြန်မာ version နဲ့ကျွန်တော်အကောင်းဆုံးလုပ်ပေးထားရှိရဲအဲ့ဒါနားထောင်စိတ်တက်ကြရဲအဲ့ဒါနားထောင်ချက်ချင်းဝုံတိုင်းကျပြန်ပြီးတော့စိတ်တက်တက်ကြွာလာလိမ့်မယ်ကိုအနေနဲ့ဘာလို့လို့ပါခိုင်မဲမသိဘူးစိတ်တွေအရင်ညင်နေအဲ့ဒါထိုင်နားထောင်လိုက်အဲ့မြန်မာ version ပဲတလုံးချင်းစီရာစကိုနားလည်လိမ့်မယ်ပေါ့နော်ဆိုတော့ဒါကျွန်တော် free အနေနဲ့တသက် resource အနေနဲ့ထည့်ပေးထားခြင်းဖြစ်တယ်အဲ့တင်တန်းမှာရရှိလိမ့်မယ် okay ဆိုတော့အကေ join နေတယ်ပေါ့နော်တချို့ဒီမှာ join နေတယ်ဆိုတော့ comment တွေအများကြီးတွေ့ရတယ် join နေတယ်ဆိုရင်ကျွန်တော်တို့အခုဒီ comment မှာ group coaching ဆိုပြီးရေးထားပါကျွန်တော်ပြောပြရမယ်ဒီတင်တန်းဆိုတာဒါဒီ coaching ပေါ့နော် coaching ဆိုတာကျွန်တော်ဆွေးနွေးပြီးတော့ကိုယ့်ကိုယ်ပြန်ရှာဖွေတဲ့အရာကြီးလုပ်ချင်းဖြစ်တယ်ဆိုတော့အဲ့ဒါဒီတကယ်ကျွန်တော်နှစ်စင်တိုင်းလုပ်ဖြစ်တယ်သိလားမသိဘူးဆိုတော့ကျွန်တော်ရဲ့မိတ်ဆွေဆရာတွေနဲ့ကျွန်တော်တွေ့တွေ့ပြီးလုပ်ဖြစ်တယ်ပေါ့နော်အဲ့ဒါကပုံမှန်အဖြစ်ကကျွန်တော်တို့အပြင်မှာဆိုရင် 8,000 ယူတယ်ခန်းမတွေပိုင်းနဲ့ကျွန်တော်အမြဲတမ်းဟိုကျင်းပဖြစ်တယ်ပေါ့နော် hotel မှာသွားပြီးကျင်းပဖြစ်တယ်တို့တော့အခုကကျွန်တော်ရဲ့မွေးလလည်းဖြစ်တယ် November တစ်ချိန်တည်းမှာပဲဒီလိုခေတ်ကာလမှာလူတွေအတွက်လည်းကျွန်တော်ပူရစေခြင်း ਨੇ တက်ဟိုဈေးလျှော့ပေးထားတဲ့ဘောမျိုးပေါ့ဗျာဆိုတော့အဲ့မှာဈေးကတော့ဒီမှာရေးထားတယ်လို့ပဲ 2,000 ပဲရှိလိမ့်မယ်ဆိုတော့ဒါဒီ immediate မှဟိုအလွယ်တကူပေါ့နော်ဒီအနှစ်နဲ့လာလာစုထားတဲ့အရာတွေကိုလွယ်ကူစွာရရှိနိုင်တဲ့အရာတခုဖြစ်တယ်ပေါ့ဆိုတော့ဟိုကျွန်တော်အနေနဲ့ကတော့ like အရန်တန်တယ်လို့ကျွန်တော်ပြောလို့ရတယ်အဲ့ဒါကိုတော့ကျွန်တော်အာမခံလို့ရတယ်ရမှာနော်ဆိုတော့
အဲ့ထဲရောက်သွားရင်ဝါဆိုပြီးတော့တိသွားလိမ့်မယ်ဆိုတော့တကယ် join ခြင်းလဲဆိုရင်တော့ဗာလဲဆိုတော့ group coaching ပေါ့နော်ဒီဘက်ဘေးနားမှာအနီလေးနဲ့ရေးထားတယ်လို့ပဲ group coaching ဆိုပြီးရေးထားပါကျွန်တော်ရဲ့ team ကနေပြီးတော့ပြန်ပြီးဆက်သွယ်လိမ့်မယ်ဆိုတော့ကျွန်တော်ပြောလို့ပဲ21ရက်ကိုအကောင်းဆုံးဖြတ်သန်းခြင်းနဲ့အကျင့်ကိုအကျင့်နေပေါ့ကိုဘွားအတွက်လိုအပ်မဲ့အကျင့်တွေကို relationship အတွက်လိုအပ်မဲ့အကျင့်တွေကိုကောင်းကောင်းဖန်တီးခြင်းနဲ့ဆိုတဲ့ဒူမှတာလာခဲ့ပါဘာလို့ကျွန်တော်ပို့ပြီးတော့ကြစ်ကြစ်လေးလေးနဲ့ပို့ပြီးတော့ခိုင်ခိုင်မာမာအာနောက်ဆုံးထိပေါ့နော်21ရက်လုံးလုံးထိဟိုတွားဖို့စီစဉ်ထားလို့ပါအဲ့တော့လိုအပ်မယ်ဆိုရင်တော့ group coaching ဆိုပြီးရေးခဲ့ပါအာဒါကျွန်တော်ပြောလို့ရာပြောနေတာတင်တဲ့အပ်တဲ့လူကကျွန်တော်မှန်းထားတဲ့ဟာရဲ့၃ပုံပုံ၂ပုံပြည့်နေပြီအာကျွန်တော်မှန်းထားတဲ့လူပမာဏရဲ့၃ပုံပုံ၂ပုံကပြည့်နေပြီအဲ့တော့အာဖွင့်တဲ့ရက်ကတော့21ရက်ပေါ့နော်အဲ့တော့ဘယ်နေ့လူပြည့်မလဲတော့ကျွန်တော်မသိဘူးရာokay ဒါက week 2မှာသွားမယ်ပုံစံရပါမယ်နော် week 2မှာကကျွန်တော်ပြောခဲ့သလိုပဲ relationship ကိုသွားလိုက်မယ်ဆိုတော့ကျွန်တော်ရဲ့ဒါ specialized topic လည်းဖြစ်တယ်အဲ့တော့ relationship မှာဆိုရင်အဲကျွန်တော် coaching ပြန်လာလိုက်မယ် group coaching ရပါမယ်နော်အဲ့တော့ကိုယ့်ရဲ့ partner ရဲ့ value ကဘာလဲကိုယ့်ရဲ့ချစ်သူတို့မကိုယ့်ရဲ့ကျင်ရပဲပေါ့ဗျာသူ့ရဲ့ value ကဘာလဲဆိုတော့ကိုမသိရင်ကိုပေါင်းလို့မရအောင်ဆိုတော့ကျွန်တော်စကားတစ်ခုရှိတယ်လူတယောက်ကိုသူ့အကြောင်းသိရင်သူနဲ့ပေါင်းဖက်လို့ရတယ်ရမှာနော်ဆိုတော့အဲ့ဒါလေး comment မှာရေးကြရအောင်သူ့အကြောင်းကိုသိရင်သူနဲ့ပေါင်းဖက်လို့ရတယ်ရမှာနော်အာနံပါတ်1အချက်ကပါလဲဆိုတော့သူ့အကြောင်းကိုကောင်းကောင်းသိရင်သူ့ကိုလွှမ်းမိုးလို့ရတယ်ဆိုရမှာနော်နံပါတ်1အချက်ကသူ့အကြောင်းကိုသိရင်သူ့ကိုပေါင်းဖက်လို့ရတယ်နံပါတ်2ကသူ့အကြောင်းကိုကောင်းကောင်းသိရင်သူ့ကိုလွှမ်းမိုးလို့ရတယ်သူကဘာပဲဘယ်ချိန်မှာဘယ်သွားတတ်တယ်ဘာကြိုက်တတ်တယ်အာသူကဘယ်အချင်းရှိရဲသူကဘယ်လိုမျိုးရွေချက်တွေရှိရဲသူ့မှာဘယ်လိုမျိုးဟိုတံပိုးတွေရှိရဲသူဘာတွေကိုမဖြစ်မနေအလေးထားတယ်စသဖြင့်အဲ့ဒါကြီးသိရင်ကိုကလွှမ်းမိုးလို့ရတာပေါ့ရမှာနော်ဒါနံပါတ်1နံပါတ်3ကပါလဲဆိုတော့သူ့အကြောင်းကိုတဲ့သူ့ထက်ပိုသိရင်ကိုလိုတလိုမျိုးအာချုပ်ကင်လို့ရတယ်ပေါ့ဆိုတော့ဒါကတော့ manipulate ဆိုတဲ့စကားဒီချုပ်ကင်နေဆိုပေမဲ့ကျွန်တော်ဒီနေရာမှာလမ်းကြောင်းတယ်လို့သုံးကျင်တယ်ပေါ့နော်သူ့အကြောင်းကိုသူ့ထက်ပိုသိတယ်ဟုတ်လားကျွန်တော်ကလေးထိန်းတယ်လို့ပဲကလေးကဘယ်ချိန်မှာဘိုက်စားတက်တယ်ဘဲချင်းဆိုငိုတက်တယ်ဘဲချင်းဆိုရင်ဒီအတွင်းကပစ္စည်းတွေလဲပေးရစသဖြင့်ပေါ့နော်ဒါတွေကိုသိရချင်းကကြတော့ဒီကလေးကိုကြီးပြင်းအောင်ကြီးပြင်းတဲ့အချိန်မှာဘလို့ဖြစ်စေချင်လဲဆိုတာကိုကအလေးချင်းနေထည့်ပေးလို့ရတယ် right ဘာလို့ဒီကလေးတောင်မှသူ့အကြောင်းသူမသိသေးဘူးမိဘသူ့အကြောင်းကိုသူ့ထက်ပိုသိတယ်ဟုတ်လားအမေဆိုအမြဲပြောရလေပါဇက်ဟားလိုက်တာနဲ့ဥပဒေခွေရှိလဲဆိုတော့သိတယ်ပေါ့နော်ဆိုတော့ဒါဒီမိဘတွေရဲ့အာသာချက်ပေါ့ဆိုတော့အဲ့တော့အချိန်ကြရင်ကိုကလမ်းချောင်းပေးလို့ရတယ်ပေါ့ဆိုတော့ဒါဆိုကိုယ့်ရဲ့ partner ကိုကိုတန်ဖို့ဘလို့ရှာမှာလဲရမနော်ကိုယ့်ရဲ့တန်ဖို့ရောကိုသိလားတချို့ကိုတန်ဖို့ကိုမသိရဲ့လူတွေကိုအများကြီးပဲဆိုတော့ကျွန်တော်တန်ဖို့ဆိုရင်ဒီထဲမှာအတိအကျတော့ရှာတဲ့ coaching မှာရှာတဲ့နီးပြွာတွေရှိရယ်ပေါ့နော်တုံးရတဲ့ cut တွေရှိရယ် technique တွေရှိရယ်ဆိုတော့ဒါဒီ group coaching မှာအတိအကျသွားလိမ့်မယ်ဒါဒီ day 8မှာလုံးဝ exciting ပဲသွားလိမ့်မယ်တခုတော့ရှိရယ်ဒီမှာကျွန်တော်မျှဝေမဲ့အကြောင်းအရာတွေအများများတယ်အမှန်တိုင်းပြောရရင်များတဲ့အတွက်ကြောင့်မို့ကိုအနေနဲ့ဘလူးခေါ်မလဲမှတ်ရမယ့်အရာတွေအများများတယ်အဲ့တော့စာအုပ်တုတ်တာတက်တက်ထုတ်ထားလိုက်ပေါ့နော်ဒီတင်တန်းတက်ဖြစ်မယ်ဆိုရင်ပြောတာအဲ့တော့day 9မှာသွားမယ့်ဟာကအေးဆက်နေတဲ့ relationship ကိုပြန်အသက်တွင်းနေပုံတော်တော်များများပြောပြမယ်သလား relationship မှာဘလောက်ပဲချစ်ပါတယ်ဘလောက်ပဲကြိုက်ပါတယ်ဘလောက်ပဲဟိုချစ်ကြပါတယ်ပဲပြောအချိန်ကာလတစ်ခုရောက်တဲ့အချိန်မှာပုံမှန်လှုပ်ဆောင်တဲ့အကျင့်တွေကိုတိသွားတဲ့အချိန်မှာအေးဆက်သွားရဆိုတာရှိတယ်အဲ့လိုအေးဆက်လာရင်ပြန်ပြီးအသက်တွင်းရတယ်ဆိုတာရှိတယ်ဆိုတော့အဲ့လိုအသက်တွင်းတဲ့နီးကိုမသိရင်သူကအေးဆက်ပြီးကြာလာတဲ့အချိန်မှာလူချင်းနီးဆက်ပေမဲ့နှလုံးသားချင်းဝေးသွားတာအများကြီးပဲဒါကြောင့်မို့ကျွန်တော်ဘလို့အသက်တွင်းရတယ်ဆိုတော့ဟာပါလိုက်မယ်နောက်တစ်ခုကပါလဲဆိုရင်လမ်းခွဲဖို့ပြောရတယ်အဲ့တော့ relationship မှာကိုယ်လမ်းခွဲရမယ်ပေါ့နော်ဆိုကြပါစို့ငါမင်းနဲ့မပေါင်းနိုင်တော့ငါအဆင်မပြေဘူးထင်တယ်ဆိုတော့ဟာ၄ရှိတယ်ဆိုတော့အဲ့ဒါဆိုရင်ဘလို့အမြန်ဆုံးကယ်တင်လို့ရတယ်သိလားချစ်ပြီးကြမှာလမ်းခွဲကန်နီးပြီဆိုရင်ကိုယ်အရင်ခံစားရတယ်လေ right ဆိုတော့အဲ့ဆိုရင်ဘယ်လိုမျိုးကက်တင်ရမလဲဆိုတော့ကျွန်တော် day 10မှာ10ရက်မြောက်နေ့မှာကျွန်တော်အဲ့ဒါလေးကိုမျှဝေမယ်17ရက်မြောက်နေ့မှာဗာလဲဆိုတော့ကို့အနားမှာမရှိရတဲ့ချစ်သူအိမ်တော်ဘက်ကို smart ကြကြချိတ်ဆက်နေဒါကကြတော့ဟိုတနည်းအားဖြင့်ပြောရင်သူနဲ့ကိုနဲ့ကလမ်းကိုခွဲတယ်လို့ဖြစ်နေပြီတနည်းအားဖြင့်ပြောရင်ဂရင်းနေခွဲအိမ်နေကြ ਈ အိမ်တော်ဘက်ဆိုရင်ပြောတာနော်ဒါမှမဟုတ်ချစ်သူဆိုလဲတနေစီတောင်ချားနေပြီဆိုတော့ဒါပေမဲ့ကိုကသူ့ကိုချစ်နေသေးတယ်သူကလည်းကို့ကိုချစ်နေသေးတယ်အဲ့လိုမျိုး sense ကိုရတယ်အဲ့ကြရင် smart ကြကြဆက်တွယ်နေဆိုတာ smart ဆိုတာ s ဆိုတာပါလဲ m ဆိုတာပါလဲ a ဆိုတာပါလဲrt ပေါ့နော်စသဖြင့်အဲ့ဒါတွေကဘာလဲဆိုတာအတိအကျနီးပြီးပါရှိတယ်ဆိုတော့ရမယ်နော်ဆိုတော့အဲ့ဒါလေးတွေကျွန်တော် day 11မှာမျှဝေသွားမယ် day 12ကတော့
စိတ်ပြက်နေတဲ့ကျင်ရဘက်ကိုချွေစင်မဲ့ PIES နီလန်းဆိုရရှိတယ်။အဲ့တော့ Pines လို့ခေါ်တာကျွန်တော်ခေါ်တာတော့အဲ့ Pines ဆိုတဲ့နီလန်းကိုစိတ်ပြက်နေပြီလက်လန်နေပြီဟလာကိုကလည်းရှေ့မှာသူ့ရဲ့တံပိုးမတည်ဘူးကိုကလည်းစီကန်းနေတချို့ဟာတွေမလိုက်နာပြစ်လိုက်တဲ့အရာတွေရှိရပေါ့နော် relationship စီကန်းနေအဲ့ဒါတွေဆိုပြန်ပြီးတော့ကိုပြန်ကြွေလောင်ဘာလို့လုပ်ရလဲဆိုတော့ Pines ဆိုရရှိတယ်။ဆိုတော့အဲ့ Pines ဆိုတဲ့နီလန်းကနေပြီးတော့ကျွန်တော်တို့အကောင်ဆုံးပြန်လဲရှာဖွေကြမယ်ပေါ့နော်ဆိုတော့အဲ့ဒါကကြာတော့ day 12မှာဖြစ်လိမ့်မယ် day 13ကကြာတော့အချစ်ပါတာစကားဥမာ girl language ဆိုတာပါလေဥမာပြင်မိန်းကလေးတစ်ယောက်ကသွားရှင့်မမြင်ချင်တော့ရှင်ခုပဲထွက်သွားလိုက်တော့ကျမနာမမနေနဲ့သွားဆိုပြီးကိုနှင်ထုတ်တယ် right ဆိုတော့အဲ့ဆိုအမျိုးသားအနေနဲ့ဘယ်လိုနားလည်ရမှာလဲချက်ချင်းပဲကောက်ခံငင်ကဆိုင်ကယ်ကြီးမောင်းပြီးတော့ကားကြီးမောင်းပြီးတော့အေးကွာသွားတယ်ကွာဆိုပြီးသွားလို့မရဘူး right ဆိုတော့ဒါဒီပါလဲဆိုတော့မိန်းကလေးရဲ့ဘာသာစကားလို့ခေါ်တယ်အဲ့တော့မိန်းကလေးဘာသာစကားကိုကိုကဘာလို့ရလဲဆိုတော့နားလေရတယ်ပေါ့နော်အဲ့နားလေဖို့အတွက်ဆိုရင် तू ကထွက်သွားလို့ပြောတာဒီငါကိုငါဟိုငါ့ကိုချော့တော့ငါနားမှာနေတော့ဒါမှမဟုတ်ငါ့ကိုဖတ်ထားပြီးတော့ဆိုတော့ငါနင်းကိုတော်တော်ကိုအမြင်ကတ်နေပြီငါ့ကိုမြ мян လေးချော့ပြီးတော့ရမယ်နော်ဆိုတော့ဒီစကားကိုပြောခြင်းဖြစ်တယ်ပေါ့ဆိုတော့ girl language တွေကအများကြီးရှိတယ်ဆိုတော့အဲ့ဒါတွေကိုကိုကောင်းကောင်းသိဖို့လိုအပ်တယ်ကိုပါတွေပြင်ဆင်ရမယ်ဆိုတော့ကိုသိဖို့လိုတယ်ယောက်ျားလေးတွေကတော့များတော့ပြန်တဲ့ပဲပြောတာမိန်းကလေးကြတော့မဟုတ်ဘူးသူတို့ပြောတဲ့စကားနဲ့ကိုနားလဲတဘောပေါက်မယ်အရာတစ်ခုဆိုတာရှိတယ်ဆိုတော့အဲ့တော့ love language pattern တွေ girl language pattern တွေကိုကိုကောင်းကောင်းသိထားဖို့လိုအပ်တယ်ပေါ့နော်ဆိုတော့အထူးသဖြင့်ယောက်ျားလေးတွေသိတင်ပါတယ်ဒါတွေက okay ဒါက day 14မှာသွားမယ်ဟာပေါ့နော်ဆိုတော့အဲ့ထဲမှာကျွန်တော် tools တွေကတော့အများကြီးပဲကျွန်တော်သုံးမဲ့ technique တွေပေါ့နော်ဒါ coaching ပညာရပ်ကိုအသေးစိတ်လေ့လာတဲ့သူတွေဆိုရင်ဒီအကြောင်းအရာတွေကအရန်ကိုအတုံးဝင်နေအရန်ကိုဘဝအတွက်အရေးကြီးရယ်ဆိုတာသိပါလိမ့်မယ်ရမနော် okay ဆိုတော့ဒီအရာတွေပေါ့နော်ဖြစ်ရတဲ့ found တွေရှိလိမ့်မယ်လောရမယ့်အရာရှိရယ်ခေါင်းတွေထူပူပြီးစဉ်းစားမယ့်အရာရှိရယ်ဒါတွေအများကြီးတွေ့ရလိမ့်မယ်ဒီသင်တန်းမှာပေါ့နော်ဆိုတော့အကယ်၍ကို join နေနေဆိုရင် group coaching ဆိုပြီးတော့ comment မှာရေးထားလို့ရတယ်GROUB group COACHING coaching group coaching ဆိုရင်ကျွန်တော်ရဲ့ team ကနေပြီးတော့ဒီတင်တန်းကို join လို့ရအောင်ပေါ့နော်လာပြီးဆက်သွယ်ပေးပါလိမ့်မယ် okay ဒါက week 3 week 3ရတော့ဗာလဲဆို best version of life လို့ခေါ်တာပေါ့နော်ကိုယ့်ရဲ့ဘဝအကောင်းဆုံးကြီးလိုက်တာ ਨੇ version ကအပြည့်ပဲဟလာနောက်ဆုံး update version ကိုရောက်နေပေါ့နော်ဆိုတော့အဲ့လိုဖြစ်ဖို့အတွက်ဆိုရင်လောရမယ့်အချက်တွေအများကြီးပဲရမှာနော်ဆိုတော့အဲ့အနေထားမှာကျွန်တော် day 15ဆိုတာရှိရယ်အဲ့တော့ group အဲ့ဒါလေ group coaching ပဲဖြစ်တယ်ကိုယ့်ရဲ့ why ကိုပြန်ရှာတာဆိုတော့ why ကအရေးကြီးမှန်းသိရတယ်ဒါပေမဲ့ why ကိုဘယ်လိုရှာမလဲဆိုတာမသိကြအောင်ဆိုတော့အဲ့ why ကိုရှာဖို့အတွက်မေးခွန်းတွေကိုမေးရမယ့်မေးခွန်းတွေအများကြီးပဲဆိုတော့အဲ့မေးခွန်းတွေကိုကျွန်တော်မေးပေးမယ်အဲ့တော့ကိုယ့်အကိုချရေးပြီးကိုယ့်အကိုပြန်ရှာရှာတဲ့အချိန်ကျရင်ကိုယ်အသေးစိတ်တည်လာလိမ့်မယ်ငါဘာကြောင့်အသက်ရှင်နေရလဲငါတနေ့တနေ့နိုးထလာတာဘာကြောင့်လဲ why ပေါ့ဆိုတော့အဲ့ why ဆိုတဲ့အရာပဲ motive အရာတော်တော်များပြော motivation လိုနေပြီ motivation လို့တနည်းပြောအဲ့ဒါကိုယ့်ရဲ့ why ကိုမသိနေလို့ငါဘာကြောင့်ရှင်တန်နေလဲငါဘာကြောင့်ရက်တည်နေလဲငါဘာကြောင့်မျက်နာတင်နေလဲငါဘာကြောင့်သွားတိုက်နေလဲငါဘာကြောင့်မို့ထမင်းစားနေလဲငါဘာကြောင့်မို့လမ်းလျှောက်နေလဲစသဖြင့်အဲ့ဒါကိုသိရင် plan နဲ့ခြေလမ်းတိုင်းက energy တစ်ခုရလာလိမ့်မယ်စွမ်းအားအရန်ပြည့်နေလိမ့်မယ်ရမှာနော်ဆိုတော့ဒါသိဖို့ဆိုရင်တော့ day 15ပေါ့နော်15ရက်မြောက်မှာသိလိမ့်မယ် day 16မှာပါလဲဆိုတော့အလုပ်carrier ဘလို့ရွေးချယ်လဲဆိုတာမသိဘူးလားကိုယ့်ရဲ့အားသာချက်ကဘာမှလည်းမသိဘူးဆိုတော့တွေ့ရတဲ့အလုပ်ကောက်လို့လိုက်တာပဲရှောက်ဟိုရှောက်လို့ရတဲ့အလုပ်လုပ်လိုက်တာပဲခေါ်တဲ့အလုပ်ဝင်လုပ်လိုက်တယ်ဆိုတော့အဲ့မှာအလုပ်မှာနေပြီးမပျော်တဲ့ပုံကိုယ်တွေအများကြီးပဲရှိတယ်ကျွန်တော်လွန်ခဲ့တဲ့2နှစ်ကျော်လောက်ကကျွန်တော်ဒီ life နဲ့ပတ်သက်တဲ့အရာတွေပို့ပြီးဦးစားပေးပြောတယ်ဒီ relationship အကြောင်းနဲ့အသေးစိတ်မပြောခင်မှာ personal productivity နဲ့ပတ်သက်တာတွေအဲ့ထဲမှာကျွန်တော်များသောပြီးအဲ့ career choice မှာမှားနေတဲ့သူတွေအများကြီးတွေ့ရတယ်career choice လွဲနေတဲ့တွေအပုံလိုက်ကြည့်မယ်ဆိုတော့အဲ့ဒါဆိုဘယ်လိုမျိုးပြန်တက်မဲ့ရလဲဆိုတာကိုလုပ်လို့ရမယ့်အရာရှိတယ်ရမှာနော်ဒါက day 16အဲ့တော့ wing war day 16ကိုရင်ခုန်နေပါပြီတဲ့အဲ့တော့ congratulation ပါ day 16မှာအဲ့ဒါအတိအကျတည်ရလိမ့်မယ်နောက်တစ်ခု day 17ကကြတော့တန်းကျယ်တစ်ထည်ရမယ်နော်တန်းကျယ်တစ်ထည်တွေရဲ့ခြေလမ်းအစဆိုရှိတယ်တည်လားတန်းကျယ်တစ်ထည်ဖြစ်ဖို့အတွက်ဆိုရင်ဥမာပြင်ငွေကြေးအမြောက်များနေပေါ့နော်ကြွယ်ဝချမ်းသာဖို့အတွက်ဆိုရင်အခြေလန်းစဖို့ကအစကိုသိဖို့လိုတယ်တော်တော်များကကိုယ့်ရဲ့ potential ပေါ့နော်ကိုယ့်ရဲ့ရပိုင်ရနိုင်စွမ်းကိုအရင်ထင်သေးတယ်တနည်းပြောကိုယ့်ကိုအရင်ထင်သေးကြတယ်အဲ့တော့အထင်သေးတော့ဆိုတော့ဒီကဒီအိမ်ဟလာဒီပိုင်ဆိုင်မှုကငါနဲ့မဆိုင်ပါဘူးပေါ့နော်ဆိုတော့ဒီလိုမျိုးနဲ့ပဲမျက်လွာချထားတဲ့လူတွေအများကြီးပဲဆိုတော့အဲ့တန်းကျွယ်တစ်ထည်ရဲ့ခြေလန်းအစဆိုတာအင်မတန်မှရေးကြီးအဲ့ဒါ formula ရှိပြီးသားဆိုတော့ကျွန်တော်ကိုယ်တိုင်လဲအဲ့ဒါကိုတေချာသုံးတယ်အခုချိန်မှာတော့
อ่าอฉีนี่อณีท้าทุกข์มาရှိတယ်ဆိုတော့အစဉ်ပြေအแท้มาရှိတယ်ဗောနော်ဆိုတော့အာယာအဲ့ဒါကတိလာလိမ့်မယ်နော်ဆိုတော့အာကျွန်တော်အဲ့แท้มาကျွန်တော်တို့ဘယ်လိုလုပ်ခဲ့လဲဘာတွေလုပ်ခဲ့လဲဆိုတာကိုကျွန်တော်အတိအကျပြောသွားလိမ့်မယ်ဆိုတော့ဒီ live မှာတော့မပြောတော့ဘူးဗောနော်အဲ့တော့ဒါတန်းကြွတတိယခြေလမ်းအစကြာမနော် okay အဲ့တော့ okay group coaching နဲ့ okay စိတ်ဝင်စားရင် join ခြင်းနဲ့ဆိုရင် group coaching ဆိုပြီးတော့ comment မှာရေးခဲ့လို့ရတယ်အဲ့ဒါကကျွန်တော် November လပေါ့နော်ဒီလကကျွန်တော်ရဲ့မွေးလဖြစ်တဲ့အတွက်အာကျွန်တော်ဒီ program ကိုပေးဖို့အတွက်ပေါ့နော်တစ်ချိန်တည်းမှာပဲကျွန်တော် update တွေအများကြီးလုပ်ထားတယ်အဲ့ဒါကိုပေးဖို့အတွက်ကျွန်တော် season ပေးထားခြင်းဖြစ်တယ်တစ်ချိန်တည်းမှာပဲဒီ price ကအရန်ကိုတက်တာရဲ့ price ဖြစ်တယ်အာပုံမှန်တော့ 8,000 ပေါ့နော်အခုက 2,000 နဲ့ပဲကျွန်တော်အာလုပ်ပေးထားတယ်ဟုတ်ပြီနောက်တစ်ခုကြည့်အောင်18ပေါ့ day 18ကနေ့စဉ်ကိုယ်ကိုယ်တွေတိုးတက်မှုကိုဖန်တီးခြင်းလေဆိုတော့အဲ့ဒါအရေးကြီးရယ်နော်တလားကျွန်တော်တို့တင်ယူမှုရက်တဲ့နေ့ကကျွန်တော်တို့တည်ဆုံတဲ့နေ့ပဲအဲ့တော့တချို့ကတင်ယူမှုကိုအချိန်ဘယ်လိုပေးရမှန်းမသိဘယ်ကနေသွားတင်ယူရမှန်းမသိဆိုတော့ကျွန်တော်တင်ယူနေတဲ့ပုံစံရှိရယ်ကျွန်တော်တင်ယူနေတဲ့ channel တွေရှိရယ်သိလားမသိဘူးဆိုတော့အဲ့တော့တော်တော်များ Facebook ပဲထိုင်ပုတ်ပြီးတော့အချိန်ကုန်သွားတယ်ဟို entertainment တွေပေါ့နော်ကိုယ့်ကိုယ်စိတ်ပျော်ရွှင်ရာဟာတာတွေကြည့်တယ်ဒါမှမဟုတ်ဟိုခြောက်ချားစရာတွေကြောက်လန့်စရာတွေကြည့်ပြီးတော့ပဲဖြော့ပြေကြတယ်ဆိုတော့ဒါနဲ့ပဲ24နိုင်ကုန်သွားတာ right ဆိုအဲ့ဆိုကိုယ့်အနေနဲ့ဘယ်လိုအကောင်းဆုံးတင်ယူလဲဘယ်ချိန်မှာတင်ယူရမှာလဲဘယ် channel ကနေတင်ယူရမှာလဲကိုယ့်ကိုယ်တိုးတက်ဖို့အတွက်ဘာလုပ်ရမလဲဆိုတာအတိအကျရှိတယ်အဲ့ကျွန်တော်အခုလုပ်နေတဲ့အရာပေါ့နော်ဆိုတော့ဘာမှတော့ခက်ခဲတာမဟုတ်ဘူးဒါပေမဲ့လူတွေကမသိတဲ့အတွက်ဒါမှမဟုတ်တိတာကိုအတိအကျလိုက်မလုပ်နေတဲ့တွေအများကြီးပဲပေါ့နော်ဆိုတော့အဲ့တော့ line လုပ်ဖြစ်အောင်ဘာလုပ်ရလဲဆိုတာ plan ရှိတယ်ရမနော်ဆိုတော့အဲ့ဒါကိုတွေ့ပါလိမ့်မယ်။အာရှင်မိုးက day 18ကိုစိတ်ဝင်စားပါတယ်တဲ့။ Okay congratulation ပါ။အဲ့တော့ day 19ကအချိန်ဆွဲပြီးအရာရာကိုတဲ့ဇွဲမရှိဖြစ်နေတယ်ရင်တဲ့။ဆိုတော့တိလာအောင်မြင်မယ်ကြံလိုက်ပြန်တယ်။လူတွေအစမှလေးရေလေတက်ကြွတာ။ motivation ပြည့်ပဲ။ဒါပေမဲ့အချိန်ဆွဲပြီးတော့မလုပ်ဖြစ်တာ။တချို့ကဇွဲကအားနေတာတော့အဲ့လိုလူတွေရှိတယ်။ဆိုတော့အဲ့ဒါဆိုရင်ဘာလုပ်လို့ရမလဲဆိုတာကိုကျွန်တော်တို့ဒီမှာဟိုအသေးစိတ်ပြောပြထားရှိတယ်ရမနော်အဲ့တော့ကိုအချိန်ဆွဲနေတယ်ဇွဲမရှိဘဲနဲ့လက် short တက်တယ်အဲ့ဒါဆိုရင်တော့ day 19မှာတည်ရလိမ့်မယ်အဲ့တော့ day 20ဆိုတော့ဒီအားကဘာလဲဆိုတော့ we your life လို့ခေါ်တယ်အဲ့တော့တော်တော်များ we your life ဆိုတာတည်တယ်အဝိုင်းပေါ့နော်ဆိုတော့အဲ့အဝိုင်းကို complete picture ဆိုတာရှိတယ်အဲ့ we of life ထဲမှာတစ်ချက်ချင်းစီကိုမေးရတဲ့မေးခွန်းဆိုတာရှိတယ်ဆိုတော့အဲ့ဒါကိုကျွန်တော်မေးပေးသွားမယ်ကိုယ့်ကိုလိုက်ဖြည့်နေုံမယ်တဲ့မယ်ဒီ video ကြည့်ဒီ live ကိုကြည့်ပြီးတော့ထိုင်ပြီးကိုယ့်ကိုဖြည့်နေုံမယ်ရမနော်ဆိုတော့ day 21 assignment ပေါ့เนาะအဲ့တော့အဲ့မှာကျွန်တော်လိုအပ်မယ်ဆို live ပြန်ဝင်ပေးမယ်မလိုအပ်ဘူးဆိုရင်တော့ live မဝင်ပေးတော့ဘူးရမှာเนาะအဲ့တော့ဒါက24ရက်ကျွန်တော်သွားမယ့်ပုံစံပေါ့เนาะအဲ့တော့တစ်ချိန်တည်းမှာပဲမှတ်မယ့်အရာအများကြီးပဲလိုအပ်မယ့်အရာအများကြီးပဲအဲ့တော့ဒါတွေဒီပြောပြီးတော့ပြီးသွားပြီးဟာတိသွားတယ်ဟာဒါတွေငါကြွန့်ကျင်သွားတယ်တိသွားပြီဆိုတာနေမရဘူးကိုယ်ကိုယ်တိုင်တကယ်ဘဝတွေကိုဘယ်လိုလှုပ်ဆောင်အောင်လဲဆိုတဲ့အရာတွေကို24ရက်နေမှာကိုယ့်ဘဝတွေကိုပါလာအောင်အလုံးမဲ့ program လေးတစ်ခုရှိရပေါ့နော်ဆိုတော့အဲ့ဒါက join ပြီးရင်သိလိမ့်မယ်ရမှာနော် okay ဆိုတော့ဒါကတော့ကျွန်တော်မျှဝေတဲ့အကြောင်းအရာပါအဲ့တော့ဒီဟောဒါဒီထဲမှာပါမယ့်အကြောင်းအရာတွေပေါ့နော် okay အဲ့တော့အထက်မှာအဓိကဥဆောင်တော့မှာတော့ကျွန်တော်ပြီးရင်ကျွန်တော်အမြဲပြောနေတဲ့ support group ဆိုတာရှိရကိုယ်အနေနဲ့စိတ်သက်ကြနေတယ်ကိုယ်ခက်ခဲနေနေတယ်ဆိုရင်ဟို support လုပ်ဖို့အတွက် group လိုပါတယ် right ကိုစိတ်ဖြစ်စည်းတာကြီးကဒီတိုင်းနဲ့ပဲတယောက်တည်းဖြစ်ရှင်နေတိတ်ကြရတယ်အဖွဲလိုက်သွားတဲ့အချိန်မှာလူတွေကလေအဖွဲလိုက်လုံရင်အရန်တိုးတက်တာမြန်တယ်သိလားဆိုတော့အဲ့အဖွဲလိုက်လုံတာတိုးတက်တာမြန်မှုတွေကျွန်တော်အဖွဲလိုက်အခုလုတ်ပေးနေခြင်းဖြစ်ပါတယ်ဒါကဟို support group နဲ့အချင်းချင်းပြန်ပြီးတော့နှွေးထွေးမှုအကျင်နာမှုတွေနဲ့တွားမဲ့ group ဖြစ်လိမ့်မယ်ရမလားပြီးရင် daily activity တွေရှိလိမ့်မယ်ဒါကြောင့်မို့လဲ habit ဆိုတာဖြစ်သွားမှာပေါ့ရမလားဆိုတော့ပြောရတာတော့အများကြီးပဲအဲ့တော့ဒီနေ့ကတော့ကျွန်တော်မျှဝေချင်တာကဒီအကြောင်းအရာတွေပဲဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာမေးခွန်းလေးတချို့မေးထားရှိတယ်အဲ့ဒါလေးတွေကိုကျွန်တော်ခက်တွတ်တွတ်နဲ့ရှင်းသွားပေးမယ်အဲ့တော့ဒီသင်တန်းကို join နေတယ်ပေါ့နော် day 21 ठी တကယ်ကို live ပါလှုပ်ဆောင်နိုင်တယ်ဆိုမှပဲလာပြီး join စီလိုပါတယ်အကိမဟုတ်ဘူးဆရာကျွန်မတော့ခဏပဲလာလေ့လာခြင်းနဲ့အဲ့လိုဆိုရင်တော့မ join ရင်ပိုကောင်းတယ်ဘာလို့ဆိုတော့ဒီလူအယောက်တက်မှတ်ထားတဲ့လူဥရေပေါ့နော်အဲဥရေ like ကိုကျွန်တော်ကအတူတူနောက်ဆုံးထိတွားကြင်ပါတယ်ရမယ်နော်အဲ့တော့တကယ် join နေတယ်ဆိုမှပဲ group coaching ဆိုပြီးတော့ comment မှာရေးခဲ့ပါအဲ့တော့ဒီမှာတင်တန်းချင်းမေးနေတဲ့သူတွေကဒီမှာတင်တန်းချင်းကိုကျွန်တော် slide ထဲမှာပြထားပါတယ်8000မဟုတ်ပါဘူး2000ပါရမယ်နော်ဆိုတော့ okay ဒါတော့group coaching လို့ရေးခဲ့တဲ့သူတွေနဲ့တင်တန်းမှာပြန်ส่งမယ်ပေါ့ဗျာဟုတ်ပြီမေးခွန်းလေးတစ်ချက်ကြည့်အောင်
မေကွန်းကဘာလဲဆိုတော့ဒါ relationship နဲ့ပတ်သက်ပြီးတော့ကျွန်တော်မေကွန်းကောက်ထားဖြစ်တဲ့အတွက်စောစောက life နဲ့တော့မဆိုင်တဲ့ဘူး relationship ကိုသွားမယ်နိုင်ငံခြားရောက်နေတဲ့ချစ်သူကိုတဲ့အောင်မြောင်ဘလို့အကောင် support ပေးရမလဲတဲ့ပါရမီဖြည့်ပေးရမလဲဆရာတဲ့ဆိုတော့အဝေးရောက်နေတဲ့ချစ်သူတို့မို့ကျင်ရဘက်ပေါ့နော်ဆိုတော့သူတို့ကိုကျွန်တော်လှုပ်လို့ရတဲ့အရာရှိတယ်ဒါပါလဲဆိုတော့ love language နဲ့ support လုပ်လို့ရတယ်ဆိုတော့အောင်မြင်ခြင်းနဲ့ဆိုရင်စောစောကနံပါတ်1ကအဲ့အောင်မြင်တဲ့အရာကိုကိုကသိနေဖို့လိုတာပေါ့နော်ကိုကိုယ်တိုင်ပဲလမ်းကြောင်းကိုလောက်ရမလဲဆိုကြပါတော့သူ့ရဲ့လမ်းကြောင်းကိုကိုသိစရာမလိုတိုးတော့အဲ့အောင်မြင်မှုအတွက်လောက်ရမယ့်အခြေခံချက်တွေဆိုရှိတယ်ဆိုတော့အဲ့အခြေခံချက်တွေကဘယ် area မှာဆိုအတူတူပဲဆိုတော့အဲ့အရာတွေကိုသိဖို့လိုတယ်အဲ့အရာတွေကဆိုတော့ကျွန်တော်ပြောတဲ့21 days တဲ့မှာပါတာပေါ့ဗျာအများကြီးကိုပါတယ်ဆိုတော့အဲ့ဒါတွေကိုသိလိုက်မယ်ရမယ်နော်ဆိုတော့အဲ့ဒါတွေသိသွားပြီဆိုတဲ့အချိန်ကကြာရင်ကိုကောင်းကောင်း support ပေးလိုက်မယ်အဓိကတော့ love language နဲ့ကိုကအဝေးကနေ support လုပ်လို့ရတယ်တနည်းအားပြောရင်ဟုတ်လားဥမာဒီစကလုံးနဲ့ချစ်ချောင်းပြပြီးတော့ support ပေးတာပဲဖြစ်ဖြစ်ဟဲ့လားနောက်တစ်ခုကဘာလဲဆိုတော့ gift နဲ့ပေါ့နော်လက်ဆောင်ပစ္စည်းပေးခြင်းနဲ့ပဲ support ပေးတာပဲဖြစ်ဖြစ်ဒါမှမဟုတ်သူ့ကို phone ထဲမှာ zoom ထဲမှာ FaceTime ယူပြီးတော့ပေါ့သူ့ကို support ပေးရပဲဖြစ်ဖြစ်ဒါမျိုးလုပ်လို့ရတယ်ပေါ့ရမယ်နော် okay အချိန်ကဘယ်ချိန်နေလဲအချိန်ကညပိုင်းနေဖြစ်နေမယ်ဆိုတော့နေ့တိုင်းက live ရှိမှာမဟုတ်ဘူးကြိုပြောထားတယ် live ကတနည်းအရပြောရင်၄ချိန်ရှိလိမ့်မယ်တပတ်ကို၄ချိန်နဲ့သွားရဲပေါ့နော်၄ချိန်ရှိလိမ့်မယ် channel ရက်တွေကဒီလိုအပ်တဲ့ coaching video တွေနဲ့သွားလိမ့်မယ်ရမယ်နော်အဲ့ video ကြည့်ပြီး live လုပ်ရမယ့်အရာတွေအင်စာထည့်မယ့် assignment တွေအများကြီးရှိတယ်ဆိုတော့ညပိုင်းသွားပါလိမ့်မယ် video တွေကပြန်ကြည့်လို့ရတယ်အကယ် live ကို join ဖြစ်ဘူးဆိုရင်လည်း join စီခြင်းနဲ့မ join လို့တော့မရဘူး join စီခြင်းနဲ့အဲ့တော့ record video ကတော့ပြန်တင်ပေးမယ်ပေါ့ဗျာ။ဘယ်နေ့စမလဲဆိုတော့21ရက်နေ့စမယ်။ရမနော်။21ရက်နေ့စပါမယ်။ Okay မေကွန်းပြန်ဖြေရအောင်။နောက်တစ်ခုကဘာလဲဆိုတော့ one side leg နဲ့ toxic relationship ကိုရောက်နေတဲ့သူတွေအတွက်တည်းဘယ်လိုဆက်ဆံပေးရမလဲတော့တဲ့။အဲ့တော့ one side leg ဆိုတာကဟိုတစ်ဖက်သက်ချစ်ပေါ့နော်။ toxic relationship ကိုရောက်နေရဆိုရင်ဘယ်လိုဆက်ဆံရမလဲတဲ့။အဲ့ဒါကလေနည်းနည်းဟိုအရေးကြီးတယ်။one side left ထဲမှာကိုကပဲအမြဲတမ်းပန့်ပိုးနေရတယ်ထောက်ပံ့နေရတယ်ဆိုတဖက်လူကပြန်မေးကြည့်ကြည့်သေးလားတကယ်ကိုကိုတပွားလုံးစာတွေမယူရထားတာဖြစ်နိုင်တယ်တစ်ချိန်တည်းမှာပဲကိုကိုဘာ investment မှမလုပ်ချင်တဲ့သူကျွန်တော်ပြီးခဲ့တဲ့ဘက်ကပြောခဲ့တယ်လို့ပေါ့နော်ကိုရဲ့ relationship bank ထဲမှာသူကဘာမှမထည့်ချင်တဲ့သူဆိုရင်ကိုကတဖက်သက်ကြီးပဲသွားနေရတယ်အဲ့ကြောင့်ရင်တဖက်လူကိုပြန်မေးကြည့်ကြည့်ကိုနဲ့ချစ်နေတဲ့သူပေါ့နော် तू ကတကယ်ကိုကိုနဲ့ရှေ့ဆက်ချင်သေးလားဆိုတာကိုမေးကြည့်ပါရှိဆက်ချင်သေးတယ်ဆိုမှပဲဒီခီးကဆက်တာကောင်းတယ်မဟုတ်ရင်ဟိုတစ်ဖက်သက်ကြီးနဲ့အရင်ပင်မန်းရလုံးလို့ပါရမယ်နော်ဆိုတော့ဒီလိုလူတွေကျွန်တော်အများကြီးတွေ့ဘူးပါတယ်အချိန်တန်တဲ့အချိန်မှာဒီပင်မန်းနဲ့တန်အောင်မခံနိုင်တော့ပဲဟိုခြေကုံလက်ပန်းကျသွားတဲ့တွေအပုံလိုက်ကြီးပဲအဲ့တော့ကျွန်တော်အဲ့လိုအချိန်ကြီးမကုံသေးခြင်းဘူးဒါကိုတေချာလေ့လာစေခြင်းနဲ့ရမယ်နော်သူ့ကိုတေချာမေးစေခြင်းနဲ့ Okay နောက်တစ်ခုသွားရအောင်နောက်တစ်ခုကဘာလဲဆိုတော့တယောက်တနေရာမှနေပြီးခုဆိုဘာအဆက်တွေမှမလုတော့ဘူးတဲ့သူ့တဘောသားကိုတည်ကျင်နေဆရာတယ်သူ့တဘောသားကိုတည်ကျင်တော့သူ့ကိုအပွင့်လင်းဆုံးမေးကြည့်ကြည့်เนาะဆိုတော့မဆက်တွေ့ဘူးဆိုတာကတော့ဒါဟိုကျွန်တော်နေနေရဖြည့်ပြရနည်းနည်းခက်တယ်ပေါ့เนาะဟို तू တကယ်ပဲဟိုအဆက်တွေပြတ်တဲ့နေရာမှာရှိနေလားတကယ်ကိုဟိုအင်တာနက်တွေဟဲ့လားဖုန်းလိုင်းတွေမရတဲ့နေရာမှာရှိနေလို့လားဒါမှမဟုတ် तू ဘာအခက်အခဲကြီးဂျုံတွေ့နေလဲဆက်တွေ့ဒါကိုတိနိုင်အောင်စုံစမ်းကြည့်ကြည့်မဟုတ်ဘူးအင်တာနက်လည်းရှိတယ်ကိုယ်လည်းဖုန်းဆက်ဖို့လည်းအချိန်ရှိတယ်ဘာအခက်အခဲမှလည်းမရှိဘဲနဲ့ကိုယ့်ကိုမဆက်တွေ့ဘူးဆိုရင်တော့ like that gonna be one sided relationship ထဲမှာဖြစ်သွားတတ်တယ်ရမှာနော်ဆိုတော့အဲ့တော့ကိုကိုရန်အရင်စုံစမ်းကြည့်ဖို့လိုအပ်ပါတယ်ဒါတော့နံပါတ်ဟိုတင့်အနေနဲ့သိရမယ့်ရပါတော့နံပါတ်1ကတော့မဟုတ်ဘူး तू ကဟိုခက်ခဲနေတယ်ဆိုရင်တော့ကိုနားလည်ပြီးတော့ဟိုလက်ခံပေးဖို့လိုအပ်တယ်ပေါ့နော် okay ဆိုတော့ဆရာကြီးတဲ့တမီးကိုထားခဲ့တာတနစ်ကျော်ကြီးတဲ့တမီးဘက်ကဘလို့မှမေးလို့မရဘူးတဲ့အရင်ကကျင်တယ်အဲ့ဒါကလေအသေးကွဲတဲ့အချိန်မှာအဆင့်ခုနှစ်ဆင့်ရှိတယ်အသေးကွဲတဲ့အချိန်မှာလေအဆင့်ခုနှစ်ဆင့်ရှိတယ်အဲ့အသေးကွဲတဲ့ဒဏ်ရာကိုကုသဖို့ဆိုအဲ့အဆင့်ခုနှစ်ဆင့်လုံးကိုဖြတ်တန်းရတယ်ဖြတ်ပြီးတော့မှပဲဟိုရတာပေါ့နော်ဆိုတော့ဒီမှာအဆင့်ခုနှစ်ဆင့်ကိုတော့အသေးစိတ်မပြောတော့ဘူးရှေ့ပိုင်းက stage လေးနည်းနည်းပြောပြမယ်အသေးကွဲပြီဆိုလေလူတွေကပါလဲဆိုတော့နံပါတ်1ပေါ့နော်သူထားခဲ့ပြီဆိုတဲ့အနေထားမှာနံပါတ်1အဲ့ထားခဲ့တာကိုလက်မခံအောင်အဲ့အဖြေကိုလက်မခံအောင်ဟိုဘက်ကလူကထားခဲ့ပါပြီဆိုတာမဟုတ်ဘူး तू ငါ့ကိုမထားခဲ့ तू တသက်စိတ်ကောက်နေရပဲဖြစ်ပါလိမ့်မယ်तू တစ်ချိန်ကျရင်ပြန်လာမှာပါ तू အခုကစိတ်တက်ကြလို့ဒါမှမဟုတ်စိတ်တွေရှုပ်နေလို့ငါ့ကိုခဏလေးဟိုညင်းလိုက်တာဖြစ်ပါလိမ့်မယ်ဆိုပြီးတော့ထားခဲ့တာကိုလက်မခံတဲ့အဆင့်တဆင့်ပေါ့နော်ဆရာတို့ခေါ်တာကတော့ denial stage လို့ခေါ်တယ်အဲ့ denial stage မှာရှိနေလားဆိုပြန်ကြည့်ကြည့်နောက်တစ်ခုကဟိုအဖြေကိုအသေးအတန်ရှာတဲ့ stage ပေါ့နော်
desperate for answer လို့ခေါ်တယ်အင်္ဂလိပ်လို့ဆိုရင်တော့အဲ့တော့ဗာလဲဆိုတော့အဖြေကိုအသေးအံလိုက်ရှာငါ့ကိုဘာလို့ထားခဲ့တာလဲဘာလို့ထားခဲ့တာလဲငါဘာအမှားလုပ်မိလဲပေါ့နော်တကယ်တော့တိတ်အမှားမရှိဘူးဘက်ကလူကကို့ဟိုမချစ်တော့လို့ဒါမှမဟုတ်လဲကို့ထက်ကောင်းတဲ့လူတွေလို့ဒါမှမဟုတ် तू ကကို့အပေါ်မှာမျှော်လင့်ချက်မဲ့သွားလို့ရမယ်နော်ဆိုတော့အဲ့ဒါကြီးကြောင့်ထားခဲ့တာအဲ့ဒါကိုကိုကမဟုတ်ဘူးကိုဘာမှလဲကိုပိုကောင်းအောင်မလုပ်လို့ရမယ်ဆိုတော့အဖြေတွေအသေးအံရှာတယ်ဒါနံပါတ်1 stage ဟို stage ပေါ့နော်နံပါတ်3 stage ကတော့ဟိုပြန်ပြီးတော့ trying လုပ်တဲ့ stage ပေါ့တနည်းအားဖြင့်သူ့ကိုပြန်ပြီးတောင်းပန်တာလိုက်ပြီးတော့ begging stage လို့ခေါ်တာအင်္ဂလိပ်လို့ဆိုရင်တော့အဲ့တော့သူ့ကိုအသေးအံနေလိုက်ပြီးတော့တောင်းပန်တဲ့တောင်းဆိုတဲ့ stage ပေါ့နော်ဆိုတော့အဲ့အဆင့်မှာကိုရှိနေလားဆိုတော့ပြန်ကြည့်ကြည့်နံပါတ်4 stage ကတော့relapse stage လို့ခေါ်တာ relapse ဆိုတာပြန်ပေါင်းထုတ်တဲ့ stage ပေါ့နော်တစ်ဖက်လူကကိုယ့်ကိုအားနာတဲ့အချိန်တစ်ဖက်လူကကိုယ့်ကိုဟိုနာကြီးတဲ့အချိန်ဒါမှမဟုတ်တစ်ဖက်လူကကိုယ့်ကိုတန်ရုံးစင်မပြတ်တဲ့အချိန်တိုင်းကိုယ်ပြန်ပေါင်းထုတ်တတ်ကြတယ်အဲ့တော့ပြန်ပေါင်းထုတ်တဲ့အဆင့်ထဲမှာကိုရောက်နေလားစသဖြင့်ပေါ့နော်နောက်ထပ် stage ကဟိုကြံနေတယ်၃ခုလောက်ရှိတယ်ဆိုတော့အဲ့ကိုဘယ်အဆင့်ထဲမှာရောက်နေလဲအသေးကွဲတာဒီတိုင်းကုလို့မရအောင်အဲ့ realization stage တွေ anger stage တွေ redirected hope stage ပေါ့နော်ဟိုပြောရင်းပြောရင်းနဲ့အကုန်ပြောလိုက်ပါပြီဆိုတော့အဲ့နောက်ဆုံး redirected stage hope ကိုရောက် redirected hope ဆိုတာတကယ်ကိုကိုယ့်ကိုအမှန်ကိုမြင်ပြီးတော့ကိုယ့်ရဲ့လမ်းကြောင်းကိုပြန်တည့်နိုင်ခြင်းအဆင့်လို့ခေါ်တာပေါ့ဆိုတော့ဒီအဆင့်ကိုရောက်ပြီဆိုမှပဲသူ့ရဲ့အသေးကွဲတဲ့ဒဏ်ရာကိုကုတာဆိုတော့အဲ့ရှေ့မှာဖြတ်ရမယ်ခုနှစ်ဆင့်လုံးကိုကိုကဖြတ်ရတယ်တဆင့်ချင်းစီဖြတ်ရတယ်မဖြတ်ဘဲနဲ့တခုခုမှတင့်နေခဲ့တယ်ဆိုရင် तू ကအဆင်မပြေဘူးရမယ်နော်အဲ့တော့ဟိုကြံနေတတ်ပါတယ်ဒါကြောင့်မို့ကိုယ်အနေနဲ့ဒီအသေးကွဲတာတွေကိုတကယ်ကုတာပြီးပြီလားဒီ stage တွေအကုန်လုံးကိုဖြတ်ပြီးပြီလားဆိုတာကိုယ့်ကိုပြန်ပြီးမေးခွန်းထုတ်ပါရမယ်နော် Okay ဆိုတော့နောက်တစ်ခုကြည့်အောင်နောက်တစ်ခုကဘာလဲဆိုတော့အပြန်အလှန်အပေးယူမျှတဲ့တီထောင်ကျင်နေတဲ့အချစ်မာတဲ့အိမ်တော်ဘတ်တို့မို့ချစ်သူကိုဘလို့မှန်ကန်စွာရွေးချယ်ရမလဲ Okay အပြန်လန်အပေးယူမြမြနဲ့တီဆောက်ချင်တဲ့အချစ်မာ Okay အဲ့ဒါက right person ကိုဘလို့ရှာဖွေရလဲပေါ့နော်အဲ့တော့ဒီမှာအရှိကြီးမပြောတော့ဘူးလိုတိုရှင်တီလို့ရမယ့်အရာကိုပြောပြမယ်အိမ်တော်ရေးမှာကိုယ့်ရဲ့ကျင်ရဘတ်ကိုရှာဖွေမယ်ဆိုရင်သူကအ ਨੇ ဆုံး၁၈လလေးလာအနီးကပ်ကြည့်ရတယ်စူးစမ်းရတယ်ပေါ့နော်အဲ့တော့၁၈လလုံးလုံးမှ तू ကတကယ်ကိုမှန်ကန်တဲ့အပုံစံကိုနဲ့တံပိုးကိုက်ညီရယ်ဆိုရင်အဲ့လူကကိုတတ်မှတ်လို့ရရပေါ့ဒါကြောင့်မို့တလားနလားတွေ့ချက်ချင်းယူလိုက်တာမျိုးလုံးဝမလုပ်ပါနဲ့ရမယ်နော်ဆိုတော့အန်ရဲ့ immediate immediate မှများပါတယ်အ ਨੇ ဆုံးပြောတာနော်အ ਨੇ ဆုံးဒီ၁၈လလို့ပြောပါတယ်ဆိုတော့ဒါ relationship ဆောက်တွေအသေးစိတ်လေ့လာအချင်းခါကြရင်ဒီ timeline တွေကတိလာပါလိမ့်မယ်ရမယ်နော်ဒါတောင်မှကိုအနေနဲ့စိတ်ချရပြီလားဆိုတော့အဲ့ဒါမှလေးလာပြီးတာစားပဲရှိသေးတယ် right ဆိုတော့နောက်ပိုင်းသူနဲ့ကိုနဲ့တီထောင်တဲ့ချိန်မှာဘာတွေပြင်ဆင်ရအောင်လဲဆိုတာလိုအပ်မဲ့အရာတွေထက်ရှိသေးတယ်ရမနော်အဲ့တော့အိမ်တော်တကူမှလိုအပ်လုတ်ပေးရတာနဲ့တဲ့ကိုဘက်ကဘာကိုဘက်ကဘာပြောပြောအစိုးမြင်နေရင်တဲ့ဘလို့ရှစ်ဆက်တင်ပါလဲတဲ့စေတနာပြတ်လာပါတယ်ကြာလာတော့စေတနာပြတ်လာတယ်ဆိုတော့အဲ့တော့အိမ်တော်တကူမှကိုကတော့လုတ်ပေးနေရကိုဘက်ကဘာလုတ်လုတ်ကိုအပြစ်တွေပဲထိုင်ပြောနေကိုမချီးကျူးတော့အဲ့လိုနေထားရောက်တဲ့ချိန်ကကြာရင်love language ကိုပြန်စစ်ဆေးခြင်းလေတိလားအဓိက love language ကိုစစ်ဆေးခြင်းတာဆိုတာဥပမာပြင်ကိုကတန်မိုးထားတာကိုကိုချီးကျူးတာကိုကိုချီးမွမ်းတာဒါမို့ကိုကိုအားပေးတာကိုကိုကကြိုက်တယ်သို့တော့ तू ကကြတော့အားမပေးဘဲနဲ့တခြားနီးနဲ့ချစ်ပေးနေတယ်ဥပမာပြင်ကိုကိုဟိုဆိုကြပါစို့ဘယ်လိုခေါ်မလဲအချိန်ပေးတာတို့ကိုကိုနောက်တစ်ခါဒီပါလဲလက်ဆောင်ပေးတာတို့စသဖြင့်သူ့ရဲ့ချစ်ချင်းကတမျိုးသို့တော့ကိုလိုချင်တဲ့အချစ်ကိုသူ့စီရမရတာဖြစ်နိုင်တယ်ရမနော်ဒါကြောင့်မို့ love language ကိုတရားစစ်ပါကိုကတော့သူ့ကိုလှုပ်ဆောင်ပေးရဆိုတာဒါ adult service နဲ့ကိုပေးနေခြင်းပေါ့ရမနော်ဆိုတော့ဒီအတွက်လေ love language နဲ့ပတ်သက်ပြီးတော့အခုဒီလူအယောက်အခုကြည့်နေတဲ့သူတွေပေါ့နော်တရားကျော်နေနဲ့150ဝန်းကျင်လောက်ကနောက်ဆုံးတိကြည့်ရတဲ့အတွက်ကြောင့်မို့လက်ဆောင်တစ်ခုပေးခြင်းနဲ့ဒါကပါလဲဆိုတော့19ရက်နေ့ရမနော်19ရက်နေ့မှာကျွန်တော်အနေနဲ့ season မဲ့ free zone ဆိုရှိရယ်9နာရီပဲလုပ်မှာအဲ့ကျွန်တော်ညမိုးချုပ်ရင်လူတွေပို့ပြီးတော့အားတက်တယ်တစ်ချိန်တည်းမှာပဲကျွန်တော်လဲ9နာရီလောက်ကမှအချိန်ကစပြီးတော့ဟိုအဆင်ပြေတာရှေ့ပိုင်းနေတာတောက်လျှောက်ဒီ relationship coaching နေနဲ့ပတ်သက်တဲ့ဟာတွေလောက်ရတာဖြစ်တဲ့အတွက်မအောင်အဲ့တော့ကျွန်တော်9နာရီလောက်ဆိုကျွန်တော်စပြီးအချိန်ပေးနိုင်တာဖြစ်တဲ့အတွက်ကျွန်တော်ဒီဟာလေးလုတ်ပေးဖို့ရှိတယ်အဲ့တော့ကိုအနေနဲ့ဒါဒီ free ဖြစ်တယ်ရမနော် zoom ကိုလာ join နေနေဆိုရင် love language ကိုအသေးစိတ်ဘယ်လိုလုပ်ရမလဲဆိုရယ်စရတဲ့မိကုံအခု30ရှိတယ်အဲ့ဒါကိုဟိုကျွန်တော်အနေနဲ့တေချာစစ်ပေးမယ်စောစောအလိုမျိုးပေါ့နော်ဘာသာစကားလွဲနေတာတွေမဖြစ်ရလေအောင်ရမယ်နော်
အဲ့တော့အသေးစိတ်ဒီဒီဘာသာစကားနဲ့ဒီဘာသာစကားတချို့ကြတော့ကိုထင်တာနဲ့ကိုတကယ်ဖြေလိုက်တဲ့ချိန်မှာမှားနေတာရှိတယ်။အဲ့တော့အဲ့လိုမဖြစ်ရလေအောင်တကယ်ချစ်ချင်းမေတ္တာစစ်မှန်တဲ့ဘာသာစကားနဲ့ချစ်တတ်အောင်ရမယ်နော်။အဲ့ဒီ5 love language ကိုဘယ်လိုအကောင်းဆုံးလေ့လာလို့ရမလဲဆိုတာကိုကျွန်တော်မေးခွန်း30နဲ့ free စစ်ပေးမယ်။အဲ့ဒါကို join နေနေဆိုရင်တော့ comment မှာ zoom ဆိုပြီးရေးခဲ့ပေးပါ။ zoom zoom ဆိုတော့ဒါကျွန်တော်ကြုံမပြောထားရဆိုတာနောက်ဆုံးထိနားထောင်တဲ့သူတွေအတွက်ပေးခြင်းတဲ့အတွက်ကြောင့်ပေါ့နော်ရမယ်နော်အဲ့တော့ Z O O M Zoom ဆိုပြီးတော့ရေးခဲ့တယ်ဆိုရင်ကျွန်တော်နဲ့19ရက်နေ့မှာ9နာရီမှာ Zoom link လေးကိုသူတို့ကြိုပြီးပေးပါလိမ့်မယ်ကျွန်တော် team ကကြိုပေးလိမ့်မယ်ရမယ်နော်အဲ့တော့ Zoom လို့ရေးထားတဲ့သူတနည်းအားဖြင့်ဒီ page ကို like ထားရင်ကျွန်တော်ရဲ့ page ကို like ထားရလို့ဆိုသူက message ဆိုတဲ့အရာလေးက comment မှာချက်ချင်းပေါ်တယ်အဲ့ကြတော့သူတို့ကချက်ချင်းပို့ပြီးလို့ရတယ်ပေါ့နော်like မလုတ်မထားဘူးဆိုရင်တော့ကျွန်တော်ထင်တယ်သူတို့ပြန်ပြီးဆက်တွေ့ရနည်းနည်းခက်တယ်ထင်တယ်အဲ့တော့တကယ် join နေတယ်ဆိုရင် zoom ဘုတ်ပေါ့နော်ဒါကတော့စွတ်သွားတင်တဲ့နဲ့မဆိုင်ဘူးကြကျွန်တော်တတ်တတ်တည့်ရက်တီးတန့်လုတ်ပေးတာရမယ်နော် join နေတယ်ဆိုရင် zoom ဆိုပြီးရေးခဲ့ပါအဲ့ထဲမှာကျွန်တော် love language အကြောင်းတွေဆွေးနွေးကြမယ်အချင်းချင်းအပြန်လန်ဖလှယ်ကြမယ်အချင်းချင်း discuss လုပ်ရတာကြီးလည်းပါလိမ့်မယ်ရမယ်နော်အဲ့တော့yeah အဲ့ဒါတော့ကျွန်တော် free session နေနဲ့ကျွန်တော်ကူညီပြီးစစ်ပေးခြင်းဖြစ်ပါတယ်တကယ်တော့အများကြီးစင်ပြေစေခြင်းလို့ရမယ်နော်အဲ့တော့zoom မှာ join တဲ့သူတွေစုံပါမယ်အဲ့နေမှာရမလားအဲ့တော့ zoom လို့ရေးထားလိုက်ပါကျွန်တော် live ကတော့ဒီမှာပဲပြီးဆုံးသွားပါပြီ free zoom ကို join နေတယ်ဆိုရင် zoom လို့ရေးခဲ့ပါ19ရက်နေ့9နာရီပါကိုယ့်အကို zoom လို့ရေးခဲ့ပြီးတော့ meet တဲ့သူတွေလည်းရှိပါတယ်အဲ့တော့ကိုယ့်အကိုအလန်းပေးထားပါ19ရက်နေ့8နာရီ45လောက်ဆိုအလန်းတစ်ခါတည်းပေးထားရမယ်နော်ရောက်ရရက်ကနေပြီးတော့ကွန်ပျူတာရှေ့ကိုထိုင်ဒါမှမဟုတ်ဖုန်းရှေ့ကိုထိုင်ဆောက်တော့ကိုယူပြီးတော့ join ရမှာဖြစ်တယ်အဲ့ဒါဒီ free session ဖြစ်ပါတယ်ရမနော် okay အဲ့တော့အားလုံး good night ပါဒီညအတွက်ကတော့ဒီလောက်ပါပဲ see you ပါ What if you could grab the best career opportunities in cloud computing today? Nisora pyae mem shi tiao the nga chin tu ba yong jin yong yong jin ni nen de ni lo na le ma So you mti tu mti chike ya le ni mong ya sa Ka chuma ta ka le lon thu cha san che ra chu te mti de bu do niao ta ni pao nai ma la ma nyu ma nyin lu mti tu mti pe sa khe le la mong ya sa Min jong pe le khna khna kwe ba re min jong bua khon a rui ya le ti ti lo be po Sole come a me, tuon pwero Ma na chin di le chit dwe ma pye Pyo shun zia chay ne lo me me Nyo mnye lo ma ti, tu ma ti Sa chi o me ni pa nya za Dream of you. Pure sunshine, hello, me.